along the tenant Saturday, no? Tenants are thinking, the by Shin Pit, Pia Shin are the mother that don't change your so be the Chico Buzo, whom your man shot grow and Java so. Namo Tanda Bhagavado Arahado Dhamma Dhammo Tanda Namo Tanda Bhagavado Arahado Dhamma Dhammo Tanda Namo Tanda Bhagavato Arahado Dhamma Dhammo Tanda Tinandu Dinadam Yalo, Milaba, Dinit Talk, Nasada Kune, Daum Labai, Daums and Net, Lako Ibona. Near we bonnet last right, Pilla, no? Zuma can be bonnet in Boasura, Pilla Mabe. The Choya, Mabonda, Mabona Bono, can with Babona, a mad Kobe. Yadavia Duriga, Kamagon Jimbu, can Kamagon Jimbu Sura, can Macona and John Yumbono, Dame can count down at John in the can Surata Bawaga, a count or so don't do anything. Can about Kuzabi the Kuduna Kudu Kuzabida, oh, Aja Kudala, Kudana, Kaman Uzuma, Muyava Pide. He do Shinibida. He do a Kudule how then, a Kudule how they Kudule how do, Kudule how Akudule how dolly. No count Daji the Lujinlo, Maya, Macona, Pani, Raja, Eddie Emu goes in a knock for Luda Bono, and Macon Emu, Manoa, Macon Emu and no one. Obina, who Lolo, Chilade, Cambono, Lodaga, Senaga, Sapide, Ubatamaka, Settled. I look Sapia settled their Kama, Dula de Kanga, Kurugan, Ajida Canapime, Adanagan, the Kanima, Lomida Canapik, Picon Bono, Pegalo and Ludiama, Ruga Mishika Busuye, Rugama, Magona Zeno, Nida. Mesa de Tia, Pido, and Andrea for a Pensan and Yakan. I don't know near the Mesa de Chile, no? Luli Dinaga, May Sa de Chigo, Titare, Shimatella, Ni Dita, near Dazo, near the Mesa de Chiga, Kudoganamishi, Akudoganamishi, now was what I mishi. Elumio Koyokaya Yonti Tare Pogo to any nest with Bono. To leve Nia Trace and Beta Adureke so de Ligutema, Niegan Leviosia, Mishigo. Pido Pensanaria Cambono, Kangava, Amiudada, Apiudada, Yanda Dada, Tangago Queanoda, Piago, Doka Pida. Adding not Jelebe, Niegan Leviosia town. Mishibu, Shida, don't set a bombono. I'm to look at Kanga, group and Peter. I am at the two of your Kaya Gane, Monogam, Behapo, a bit Gile, so that Temabono. Can never be Yon G. de Poco, the Outreha, near Damisati, Mishibu, Dabi met Kango Blau, Shon Show. Away Zion, Namu Kandakama, who don't have a Kango, who appears immediately. So was those like low death so a bad jam 90 Tita be mellow. Away are when la come at the dear Lodan, Eddie a pair jazzy that do side over, low name me that day. As a canyon the Bogo Diaga, Juno the Temas, near the Mesa de Mishibi mellow, Pensa, Nandria can take on the Baba Juno me that day. Shendari Bodra, a lound or low, she mountain, a lound or low. Through the near the Mesa de Hobby mellow. The Kajani, but the Lodane, not Joey Bono. That's why, Oda Wadago, you the Bogo, the out to it.
အကြည်လေးဆုံးဆိုရင်တော့ကာယကံပေါ့ဘုရားဝါဒယူတဲ့ပုဂ္ဂိုလ်မဟုတ်တဲ့ပုဂ္ဂိုလ်တွေအတွက်ဆိုရင်ပေါ့နော်နေတာမိစ္ဆာဒိဋ္ဌိမနောကံအပြစ်ကြီးတယ်အဲ့ဒီမှာကာယကံနဲ့မနောကံတစ်ခုကိုရှင်ပြထားတာတွေ့တယ်ဗျဆိုပါစို့ကာယကံအမေကိုတတ်တယ်ပေါ့နေတာမိစ္ဆာဒိဋ္ဌိမှားယွင်းတဲ့အယူကိုယူတယ်ဒီပုဂ္ဂိုလ်2ယောက်မရက်ချသွားတယ်ဆိုပါစို့တဲ့2ယောက်စလုံးကြမှာဆိုပါစို့ပို့လိုက်အောက်ဆုံးဒီအဝိဇ္ဇိတွေရောက်သွားမယ်ဒါပေမဲ့ကဘာကြီးရဲ့ပြောင်းလဲပုံပေါ့နော်ကဘာကြီးက64ကံပြည့်ပြီဆိုရင်အစ်စ်ပြန်လဲတယ်ဟောင်းသွားပြီဘာဖြစ်လို့ဆိုတော့ဒီမြေဒီရေမှလေသေတဲ့သရဝတွေကနည်းနည်းနုံတော့မဟုတ်ဘူးဒါပေမဲ့တခါမှမလဲသေးဘူးဒီမြေကြီးကဘာမြေစကြတဲ့ကပြက်ခါနီးတီဒီမြေမှလေသရဝပေါင်းများစွာအနည်းကျတဲ့စွန့်တယ်ပြီးတော့သေတဲ့မသားတွေကိုလည်းမြုပ်တယ်ဟောအကုန်ပြပြီးစုပ်စုပ်ပေါ့နော်တုံထားတာဖြစ်တဲ့တွေ့တဲ့သူကဟောင်းနှွမ်းသွားပြီအဲ့လိုတာဟောင်းနှွမ်းတဲ့ကာလမှာကဘာကြီးကအစ်ပြန်လဲရတယ်ဘာဖြစ်လို့ဆိုတော့နောက်ထပ်ရောက်လာမဲ့သရဝတွေနောက်ထပ်ရောက်လာဆိုတာတခြားလာတာမဟုတ်ပေါ့ပြမပြဆင်းမှာပေါ့နော်ကံတဲ့နဲ့ဘဝအစ်ကိုတည်ဆောက်မဲ့ပုံကိုယ်တွေအကောင့်လေးတွေဖန်တီးပေးရတယ်အဲ့လိုမျိုးကဘာပြက်ပြီဆိုရင်တဲ့ကဘာပြက်ခန့်နေလေးမှာပေါ့နော်ဒီနေ့ရောက်ငရဲကိုကြားသွားတယ်ဆိုပါစို့တဲ့အဝိဇ္ဇိကြားသွားတယ်ဆိုပါစို့တဲ့သူတို့တက်တန်ကမလဲဘူးလေနှစ်ယောက်စလုံးအဝိဇ္ဇိကြားတယ်ဒါပေမဲ့ကဘာပြက်လို့နောက်ထပ်ကဘာတဲ့တည်တဲ့ခါမှာကာယကံနဲ့အမေကိုတတ်ထားတဲ့ပုဂ္ဂိုလ်တယောက်ကတဲ့ကဘာတိမတီးခင်ကဘာဟောင်းကြီးမပြက်ခင်မှာလွတ်သွားတယ်ဒါပေမဲ့နိယတမိစ္ဆာဒိဋ္ဌိကုသိုလ်ကံလည်းမရှိအကုသိုလ်ကံလည်းမရှိအမေဆိုတာမရှိအဖေဆိုတာမရှိကျေးဇူးဆိုတာမသိဆိုတဲ့ပုံကိုယ်တွေပေါ့နော်နဝဇ္ဇမရှိဆိုတဲ့အယူဆနဲ့ပတ်သက်ပြီးမဟုတ်တာအကုန်လုံးလှုပ်သွားတဲ့ပုံကိုယ်တွေအဲ့ဒီပုံကိုယ်တွေကတဲ့ကဘာဟောင်းပြက်ပြီးတော့ကဘာတစ်တည်တဲ့အခါမှာအဲ့ကဘာတစ်ကိုပြောင်းရတယ်တဲ့ဟာရှင်မြတ်ကဘာတစ်ပြောင်းလဲဆိုတော့တေဦးကိုမှာသွားတာလားပေါ့တချို့ထင်အောင်မှာတေဦးမှာတာမဟုတ်ဘူးကဘာပြက်တဲ့ခါမှာပေါ့နော်စစ်ကြဝဠာကတိသိန်းတော့ပဲပြက်တာစစ်ကြဝဠာအနန္တရှိတာလေအဲ့ဒီစစ်ကြဝဠာအနန္တမှာရှိတဲ့သရဝတွေသေပြီးသူ့ရဲ့ကံလက်အောက်ကိုကြတာပဲအဝေစီးဆိုတာဗမာနိုင်ငံသားတွေတည်နေရှိတာမဟုတ်ဘူးသက်ရှိသရဝတွေကံကျူးလွန်တဲ့ပုဂ္ဂိုလ်တွေရှိနေတာအဲ့တော့လည်းနားလည်ဖို့လိုသေးတယ်ဒါဆိုရင်ဒီကိုတိကကျော်တက်တော့ကတွေ့ခဲ့ရတဲ့ပုံစံကိုပြောမယ်ဆိုရင်ပေါ့နော်တချို့ကပြောပါလိမ့်မယ်လေကျွန်းတမြင်းမို့ပါစစ်ကြဝဠာတစ်ခုလို့ဒီတော့သိထားပါတယ်ဗျာလေကျွန်းတမြင်းမို့စစ်ကြဝဠာတစ်ခုဆိုတော့မြင်းမို့တောင်ရဲ့ထက်မှာစတုမာရဲဆိုတာရှိတယ်ပြီးတော့တာဝရဏဆိုတာရှိတယ်ဒါဆိုရင်မြင်းဘုံတောင်တွေအများကြီးရှိတဲ့အတွက်နတ်ပြည်တွေအများကြီးမရှိဘူးလားမင်းရှိပါတယ်လူပြည်တွေအများကြီးရှိပါတယ်ဒါပေမဲ့နာမည်အတူတူပဲမြင်းဘုံတောင်ရဲ့ပုံမှာရှိရင်စတုမာရဲပဲပြီးတော့ပုံမှာရှိရင်တာဝရဏပဲသူကလေယာဉ်ပြင်မှာရှိတာကိုလေယာဉ်ပြင်မှာရှိတဲ့သူတို့အားလုံးကတာဝရဏယာမတုတိတာနေမရတဲ့ပရဏိပိတဝါဒဝတ္တိအော်နတ်ပြည်6ချက်တူတူပဲဒီတိုင်းပဲအပေါ်မှာရှိတဲ့ဗြဟ္မပါရိသေသဗြဟ္မပုရဒမဟာဗြဟ္မဗြဟ္မဘုံနဲ့တူတူပဲနော်မြေကြီးသာကွာသွားတာအပေါ်တက်အာကာသထခေါ်တဲ့နတ်တွေဗြဟ္မတွေတဲ့တွေ့ကြတော့ဟာလာဟင်းလေးမှနေတာမဟုတ်လို့သူတို့တဲ့အပြီးဆင်းတော့အဝေစီလည်းတူတူပဲအဝေစီလည်းတူတူပဲနော်အဲ့ဒါကြတော့ကဘာတစ်ပြောင်းတဲ့အခါမှာဆိုကဘာတစ်ဆိုတာကစစ်ကြဝဠာအနန္တရှိတဲ့ထက်မှာကဘာတသိန်းပဲပြက်မှာတဲ့ဥပမာပေးထားတာကအိမ်တလုံးမီလောင်တယ်ပေါ့အဲ့ဒီအိမ်မီလောင်ပေမဲ့လို့အနားမှာရှိတဲ့အိမ်ပဲလောင်တာပါတဲ့ဟိုအဝေးမှာရှိတဲ့အိမ်ကြီးမလောင်ဘူးတဲ့ဒါဆိုရင်ဒီဥစဉ်တို့ဖျားပွေတဲ့ကဘာအပါဝင်ပေါ့နော်အဲ့မှာစစ်ကြဝဠာအနန္တထက်မှာစစ်ကြဝဠာကတိတသိန်းတော့ပြက်သွားတယ်ဆိုပါစို့အဲ့ဒီကတိတသိန်းတွင်းမှာရှိတဲ့သဘောတွေအလုံးပါသွားမှာဒါဆိုဒီတော့မလောင်တဲ့ကဘာမသွားနေလို့မရဘူးလားကတိတသိန်းပါဆိုပါမှဘယ်နဲ့သွားရှောင်မှာတော့ရှောင်တော့မလွယ်ဘူးနော်ဒါပေမဲ့မပူပါနဲ့အဲ့ဒီလူပြောမလဲကဘာကြီးမပြက်ခင်ပေါ့နော်နှစ်တသိန်းတော့ကြိုပြီးတည်တယ်တဲ့အဲ့ဒါကြောင့်အပယ်ပုံသားရဆိုအဝေစီး
Galway, Janepona, Compendella. Can go meet the agent, Pima Pit, Alumio, and Allocated Puzam can yet chill to a gadaba. Guy can do on that and be with that so that Crook and the Maya. Near a misery you have Bogo, the Yawi, 8 near Tema, and Beapo can chill near the misery. Kudo Mishi, Agudo Mishi, Miba Mishu, and maybe she a Mishigo. No parents, no teacher, Sadi people, no. Chizu Diana Padabi, Mishiba Boo, so that Bogore, can I better Mishiba Bulo, you the Bogore, put Piti there, Tadahoda. To know you there, and be a Mishido. Jima Mavi made that in that day. A few tapum the table, Yana tapum the table. Tamatibo or a Kundama. A Milama, Piletama, Yana Damabe. Tanga the Tuam Shibu. Then what am I your name? Sakuda Bioma. Piadon to never doing them time in the name. Shemia, Pia, Talumia, finally. Talumia, that they go shidely, Tivala, Talumia, that day. Can Melda, Melda Valley. No? As a Boda, what are you there? Pogo dressing, Kai can people Chivare. Boda, what a motor Pogo do it was no can put Chivare. No, children come up on. Group and never they do. Obi, Kuma, Group and Mishibu, Suro. The Chagan, she needed. Doesn't she met the Chagan in Bio? To be the gun was in Purali. Other than again, Group and machine, other than again to be there. America Bioga baby. Nayago Diga, Ubama Bihale, Lu, the mark. The Bandadiga, Pio, Rida, Dana, Panshin, Maliga. Tiaga Macona Locada, Tiaga Kauna Locada, Macona Loca Vime, Napi, Yaude, Kauna Loca Vime, Naya Jane. Pajao Lelo, million. Other nigger. How's a shimia, diluda the mart the yaba. Other neck and jaw, Nabu, Yauduade. To Takere Kenny, Makayadabula, Mabune, Talalime. Peas with the Yama. Shippy the kind of Kua, the Peus and Shiu. Then it of young be post phone wall, a hotic and no call it. Dilu the Kere Tema, no. Yanam about. Ariam about, a meme about him about, that do the canon water. Ludo Lubo, no, that. Having met to that Ludia Chila. Who booked him hobo? The anti Bogorim hobo, who the Luda Bogorim hobo, who so Luna video, they jan Jada Bogorim there. Araja, Lusra the Magico, Matara Molo, Ganga and Netata. The table, no? The Kaja, Lu Mo Bene. Trace and Dadama. Mimuramio Chabuma, no? Mimuramio Chabu anime. Yao means one. Oh, Yawa, Jayim Yavido, Chapping Young. Go pimp. She in them, not like that. Poinava at the Jima, point water. At the Jima, point water, Sally Common Tabule. Pigeon of Pit, Nation to get a woman. Mimale, the Sadimia Nam Shidoli, Poya water, some depot. That man, point pillar with Johnny and the town. Oh, yeah. John the town. To a Ubama Sobazobia, down Jumbo, do not make it. Jones was a glow year. I'm Jaine John Ali, down John. And a Saturday book, Diablayo. Eh, John Yira, money, eh. Shine Yamamu, Yapina Yama. And an Apoya, Jaroli, Indian, Yapina John, down Jones. Some other book, but that's the devil, no? Eh, John Yira, money, baby. Yapina Yira, Malugo, and a Apoya Tragore. Pane John John. Jaine John, Yapina John, but it be my no say to me, only they say to that day. But it had a word name, John Nova. Yira. Japan Meow, no? Meow men. So only video, look how gay. Look at Trace and that, Basana Madu. A little dream about, no? Uso Kana Majiao, Canada, Shokana Majiao, Nankana Gia. The Mioga, doing a journey that Lugo do a cajinally. Papiroso, the Conthema, the Demon Thema.
သူသေးသွားမှကိုမလိုလားကိုကရုဏာခေါ်တယ်သူ့ကိုလွတ်စေခြင်းတယ်အဲ့ဒါနဲ့ဘာလို့မလဲဒီလူစင်ကြရတာဒါပေမဲ့ဒီမြောက်ရလည်းတော်တော်ပြောရမှာပေါ့တခြားမြောက်မဟုတ်ပါဘူးဖះလောင်းမြောက်မို့လို့ပါတချို့လည်းပြောမယ်ဖះလောင်းမို့လို့ဂုံးတင်တာတော့မဟုတ်ဘူးဂုံးကတင်စရာမလိုဖះလောင်းကိုဦးဇင်းတို့မြောက်စရာကိုမလိုတာဦးဇင်းတို့မြောက်လို့လည်းဖះလောင်းကအများကြီးမြောက်စရာအကြောင်းမရှိဘူးဦးဇင်းတို့ညံနဲ့တောင်းမြောက်လို့ပဲသက်ပင်နဲ့ပါရမီဖြစ်လာတဲ့ပုံကိုတယောက်ရဲ့ကံဦးဇင်းတို့ပါဇက်နဲ့လေမြမဂရေရှာဂရေနဲ့ဖះရဲ့ဂုံးကိုချီးမြှောက်မှဆိုမြမတွေရှာပြက်ပြီးသားသေသွားလိမ့်မယ်ဂုံးကမကုန်းနိုင်ဘူးဦးဇင်းတို့ပုဂ္ဂိုလ်စင်ကြီးကတခါကျရင်စဉ်းစားတာပေါ့နော်မင်းတို့ကဖះကိုတားကိုမြောက်လုံးပါတယ်ကွာသူလည်းလူထက်ကလူသားတယောက်ပါလို့တချို့ပြောတတ်တယ်လူထက်ကလူပေမဲ့ကိုမလုံးနိုင်တဲ့အလုပ်တွေကိုလုပ်တဲ့လူတွေအများကြီးရှိတယ်နော်ကိုကသွားမှဟိုကြောက်နေတဲ့ချိန်မှာတော့ဟိုကရှေ့မှာရက်ပြီးတော့လေလုပ်တဲ့ပုဂ္ဂိုလ်အများကြီးမှများအခုဆိုရင်ကြုံနေကြားနေမှာပါနော်ကိုအိမ်ထဲမှာနေတော့ကြောက်နေနေတဲ့ချိန်မှာဟိုကသူလည်းမကြောက်မို့ကြောက်တာပေါ့သူလည်းမနှမို့လန့်တာပေါ့ဒါပေမဲ့ကြောက်တယ်မကြောက်တယ်လန့်တယ်မလန့်သိဆိုတာကိုသူသိတယ်လေဟုတ်ပြီနော်ထားလိုက်ပါအခုလည်းတရိษံပေါ့နော်ကဲမယ်ဒါပေမဲ့ဒီလူဆိုတဲ့တော်ဝါကြီးကိုထိုင်ပြီးတော့တစ်ခါမှတွင်းရနေတော့အပေါ်မခုံဘူးတဲ့တကယ်လို့ခုံပြီးတင်တဲ့အခါမှာကြာလာခဲ့မယ်ဆိုရင်သူကတော့ကဲတဲ့သူမလို့သေလူပဲကဲတဲ့သူသေတာဘာမှမဆန်းဘူးဘာဖြစ်လို့သူကမဟုတ်လဲကဲမှာမို့လို့ဒါပေမဲ့အကဲခံမဲ့လို့သေသွားရင်စားရမကဲတာမှဟုတ်တယ်လေပြောခံရမှာလေလူဆိုတာပြောတတ်တယ်မင်းကဲလိုက်မှာပို့ဆိုးအဲ့မျိုးဖြစ်မှာ哦အဲ့ဒါနဲ့အဲ့မြောက်ရနေပြီးတော့လူထက်လေးနိုင်တဲ့ထင်တဲ့ကြောက်တုံးကိုယူပြီးတော့လေကျင်းတဲ့ကိုခုံချကြည့်တယ်တဲ့ဟမ်မပြက်ပြန်ကြတာပေါ့ပြီးမှပြန်ခုံတက်ကြည့်တယ်ဘာဖြစ်လို့ခုံချတာလဲဆိုတော့တကယ်လို့များလူကြီးကိုထမ်းပြီးတော့အပေါ်ခုံတက်တဲ့ခါမှာပြန်ကြလိုက်ခိုင်းမယ်ဆိုရင်ပုံပြက်ပန့်ပြက်ကြမလားမကြဘူးလားဒါထိန်းတာလေဟာနာသံပြုတ်ဆိုတာကရုပ်ခန္ဓာနဲ့မဆိုင်ဘူးနာမ်ခန္ဓာနဲ့ဆိုင်တယ်အဲ့လိုမျိုးလေ့ကျင့်တာတော်တော်ဆင်ပြေသွားတာပေါ့နော်နောက်ဆုံးလူကြီးကိုထမ်းပြီးတော့အပေါ်ကိုတက်တော့ဆင်ပြေသွားတယ်တဲ့အဲ့ဆိုလူကလွတ်သွားတယ်ဘေးကင်းသွားတော့မေတ္တာဝင်တယ်တဲ့ဘေးကင်းစေချင်တာကလွတ်စေချင်တာကကရုဏာသူလွတ်သွားတော့မုဒိတာဝန်တာလိုက်တာကောင်းလိုက်တာဒါမှမောလို့ပေါ့နော်ယုံတယ်လေလူကယုံစရာမကောင်းဘူးဆိုအဲ့မှာပေါ်တာပဲအဲ့ကြောင့်ဘုရားကအတ္တိုင်အတ္တနောနာထောကိုယ့်ထက်ယုံမဲ့လူလောကမှာရှိဘူးမရှိဘူးမင်းကိုငါထက်တောင်ယုံပါသေးတယ်ကွာဆိုအဲ့လိမ့်တာပါပဲဗျာကိုယုံရမှာကြီးပဲအခုဗျာယောက်ကငါကယ်ထားတဲ့လူငါ့ကိုတော့ဒုက္ခမပေးတော့ပါဘူးလေပင်မလို့ခဏအိတ်တဲ့ခါမှာစဉ်းစားတယ်တဲ့ငါမဟုတ်ဆိုတော့လိုက်ထွက်လာတာဟိုစသိခါကြလို့လည်းမဖြစ်နောက်တစ်ခုကအိမ်မှာကြံခဲ့တဲ့မိန်းမကလည်းအပြစ်ပြောတဲ့နဲ့တူပါရဲ့အိမ်ပြန်သွားတော့လက်စမပိုင်ငေါမှာမထူးပါဘူးလေဟန်းစရာမလို့နဲ့ဆင်းသက်ရှိနေတဲ့မြောက်ကိုထုမယ်ဆိုထုထလိုက်တာလန့်သွားတာလေမြောက်ကြီးအော်တာပေါ့လားမျက်လုံးပြူတော့အော်ကျေးဇူးရှိတဲ့ပုဂ္ဂိုလ်ကိုသူ့ရဲ့အစားအသောက်တစ်ခုအတွက်တတ်ရက်တယ်လူအဲ့ဒါပဲလူကမလို့ရတာမရှိဘူးဗျအသိဉာဏ်မဲ့လာပြီဆိုရင်တရိษံချက်မိုက်တာလူပဲဘာလို့ဆိုသူကအကုန်လုံးလုပ်နိုင်တယ်လေတရိษံတွေဘလောက်ပဲအသိဉာဏ်မဲ့တယ်ပြောဘလောက်ပဲရက်ဆက်တယ်ပြောအတိုင်းတာတစ်ခုတည်းမပေါ်ဘူးသို့မဟုတ်တကောင်တည်းပို့ပြီးသူမတတ်ဘူးလူကတော့မဟုတ်ဘူးဗျအဲ့ဒါကြောင့်မို့သီလနဲ့ပတ်သက်ပြီးစောင့်တည်နိုင်ပါတယ်အသိဉာဏ်နဲ့ပတ်သက်ပြီးရှိနိုင်ပါတယ်ဒါနနဲ့ပတ်သက်လုံနိုင်ပါတယ်ဆိုရင်လူတွေမိုက်မှာပို့ဆိုတယ်ချထားလိုက်တာမြောက်ရောက်ကောင်းကွယ်သွားထွက်လာအိုးတာပဲရှိတာလေဒေါသမထွက်ဘူးလေဗျာတော်တော်ထူးဆန်းတဲ့ရောက်ပဲအိုးပက်ခါပေါ့ရှင်ပြရဲ့ခေါင်းထူမှာဒေါသမထွက်ဘယ်နေပါမလဲလို့တွေးမှာကိုယ်နဲ့သွားမနိုင်ပါနဲ့တချို့ကိစ္စကိုယ်နဲ့နိုင်လို့မရတာအများကြီးပဲဖះလောင်းပြောတာမဟုတ်သေးဘူးသာမန်ပိုးကိုနဲ့နှိုင်းတော့မှာတခါကျရင်သူသိခံနေတဲ့အရာကိုသိမခံနိုင်ဘူးငါသာဆိုရင်လေအဲ့လိုတွေးတတ်တယ်အဲ့ဒါဖះလောင်းကအိုးပက်ခါသူလှုပ်တဲ့ခံသူ့ကံပဲငါတို့ပြန်ငါကန်လာမှာအဲ့ဒါဥပက္ခသဘာဝပဲမဖြစ်ဘူးဒီကောင်ကလှုပ်လို့မဖြစ်ဘူးဒါ
ဒါမှထားခဲ့လို့လည်းမရဘူးမောင်တော့မှလေသေမှာမသိစင်လို့ကယ်ထားတဲ့ကိစ္စငါထူလို့ဆိုပြီးတော့ငါထားခဲ့ရင်သူမကယ်တာနဲ့တူဖြစ်မှာပေါ့မဖြစ်ဘူးငါဖြစ်အောင်တော့ကယ်မယ်ဒါပေမဲ့ဒီလောက်ရက်ဆက်တဲ့လူအနားမှာတော့နေလို့မရဘူးခက်လှမ်းနေတော့သူ့စက်တွေချပြသွားတာလိုက်ခဲ့အဲ့ဒါနဲ့လိုက်သွားတာပေါ့လေတော့စားတဲ့ကြောင့်မြေလဲမျိုးပဲရှင်မြတ်ဒီမှာလူပေါင်းများစွာတတ်တဲ့ပုံကိုကြတော့ဘာမှမဖြစ်ပဲနဲ့ပရိစ္ဆန်တကောင်တတ်တာကြတာဒါဖြစ်เสียလားပေါ့မတူဘူးခင်ဗျမေတ္တာပဲမေတ္တာတကယ်ရှိနေဆိုပါစို့တရားအခုဖြစ်နေတဲ့တရားမင်းပေါ့နော်မဆလာရွာမှာမကလူလင်ဘဝနဲ့လူတွေရဲ့လိုအပ်ချက်ဖြစ်ပေးတယ်သူနောက်မှာလိုက်လာတာအရင်ကဆိုးခဲ့တဲ့ဆိုတဲ့လူ32ယောက်ပေါင်းတော့33ယောက်ဂုံးတိုက်ခံရတဲ့အတွက်ဘယင်ကမစင်မချင်တဲ့သူတို့သေတံပေးတယ်သေတံပေးတော့မှလက်နဲ့မသက်ဘူးဆင်းနဲ့နင်းနှခိုင်းတာအဲ့ဒီမှာလေဘာလို့လဲဆိုတော့မကားလူလင်ကနေပြီးတော့သူတငယ်ချင်း32ယောက်ကိုပြောတယ်တဲ့လူလဲမင်းတို့ငါ့ကိုယုံသေးလားတဲ့ယုံလို့ပဲအခုသေတံတူတူကြားနေပြီလေတဲ့ဒီတဲ့ပိုးယုံစရာမရှိတော့ဘူးတဲ့သေရဲတည်းယုံတယ်ပေါ့ကျေးဇူးတင်တာကွာဒါကြောင့်မို့မင်းတို့ငါပြောမယ်ငါပြောတဲ့မင်းတို့နားထောင်ကျွန်တော်တို့နားမထောင်စရာအကြောင်းမရှိဘူးဘာလို့နားထောင်ခဲ့လို့ပဲအခုသေတံကြားနေပြီလေသေကနီးတီနားထောင်ပါသေတဲ့ဒီနားထောင်ပါအဲ့ဒါနဲ့ဘာပြောလဲဆိုတော့တေငါတို့ကိုဂုံးတိုက်ပြီးတော့သေတံကြတဲ့အထိတိုင်တဲ့ပြောတဲ့ကြီး flyman key ပေါ့လေခေတ်စကားပြောဒလန်ပေါ့အဲ့ဒီပုဂ္ဂိုလ်လည်းဒေါသမထွက်ပါနဲ့မေတ္တာပို့ပေးပါလွယ်တဲ့ကိစ္စမဟုတ်ဘူးလွယ်တဲ့ကိစ္စမဟုတ်ဘူးလူတွေကဖျားလောင်းလို့ပြောနေလို့ဖျားလောင်းမလို့လုံးနိုင်လို့ပြောလို့မဟုတ်ဘူးဒီဟေတုမှာပါတဲ့အာလောဘအာဒေါသအာမောဟဆိုတဲ့ဟိတ်ကို practice ကိုမှာပေါ့နော်လေ့ကျင့်များတာအဲ့ဒါအာဒေဝနာနောက်ထပ်ကံမလာလိမ့်မယ်အလေ့ကျင့်များတဲ့အခါမှာအရာရာကိုတော်လှန်နိုင်တယ်ကြော်လွှားနိုင်တယ်ဆိုတော့ယုံကြည်ထားလားလူတွေကမလှုပ်လို့မရတာမရမဖြစ်နိုင်ပါဘူးပြောတာဟုတ်လှုပ်ကြည့်လိုက်ဒီမကလူလင်ခေါ်တဲ့တရားမင်းအလောင်းပြောမှာပေါ့နော်လေ့ကျင့်များတာဟုတ်မေတ္တာအကောင်းလို့ pride လုပ်နေတာလေဒါကြောင့်တကြီးကိုလည်းမေတ္တာမပြည့်နဲ့ဒေါသမထွက်နဲ့နှစ်မစင်မချင်းသေတံပေးတဲ့ဘယင်ကိုလည်းပဲအပြစ်မမြင်နဲ့မေတ္တာမပြည့်နဲ့တော့ခိုင်းတဲ့အတိုင်းလောက်တတ်တဲ့တရိစ္ဆာန်အခုတရိစ္ဆာန်ပဲလေဆင်လေခိုင်းတဲ့လုံးမှာဘာနားမလဲဘူးအမိတ်ပဲဒါကြောင့်မို့ခိုင်းတဲ့လောရမလားဆိုပြီးတော့အပြစ်မမြင်ပါနဲ့သုံးအောင်ဆိုလို့ငါတို့မေတ္တာပို့မယ်ဆင်မနေရဘူးမေတ္တာဒါပေမဲ့အခုမှထားပို့လို့တော့မရဘူးပေါ့နော်အခုမှထားပို့လို့တော့မရဘူးငါတို့သေတော့မယ်အခုထားပို့ရင်သေမှာဒါကြောင့်အလေးချင်းကိုကံကိုပြောင်းမှမို့လို့နော်တရိစ္ဆာန်ဖြစ်နေပါစေကုသိုလ်ကံရဲ့အစွမ်းကိုခံစားတတ်ပါတယ်နော်အခုကြည့်လိုက်ရှင်ပြတာပါလူသက်သမားဘုသူတက်လဲဆိုရင်ဒုစရတမသေတံကြားတဲ့လူတွေကိုပဲတတ်တယ်နော်ပြီးတော့တခါခုနကပြောခဲ့တဲ့မှာဆိုရင်တရိစ္ဆာန်တတ်တဲ့ပုဂ္ဂိုလ်ပို့ပြည့်ကြည့်တယ်လို့ဖြစ်နေတယ်လူအနေနဲ့မြင်နေဆိုရင်တရိစ္ဆာန်တတ်တယ်ပေါ့တကယ်သူ့ရဲ့သီလသမာဓိပညာပဲရှင်မြတ်တရိစ္ဆာန်မှာသီလရှိတယ်ဖြစ်နိုင်လို့လားလာအောင်ပါလူတွေထင်ကြပါမှာအခုလာပြည့်ကြော်ပေါ့နော်လာမကွယ်သေးဘူးနော်ကြည့်လိုက်လာမှာအရေးလေးတစ်ခုရှိတယ်ယုံတဲ့ဒါသီလရဲ့ကိုစားပြုပဲဖျားလောင်းယုံမင်းမလူရင်မစားဘူးသူ့ရဲ့တငယ်ချင်းတွေလည်းတိုက်တွန်းထားတယ်လာပြည့်နေတရက်လာကွယ်နေတရက်2ရက်ကတော့ငါတို့သီလဆောက်တည်ကြစို့သူကတော့ကိစ္စမရှိသူကမြေစားသူနားထောင်တဲ့ပုဂ္ဂိုလ်ရှိတယ်ဗျာဖြန်းမြေခွေးမြောက်ဖြန်းဆိုတာသိတဲ့တိုင်းပဲအသားစားတာလေမြေခွေးအသားစားတာလေနားထောင်တယ်ဗျာဒါကြောင့်တခါကျရင်နေကြတဲ့ထင်ရတဲ့ပုဂ္ဂိုလ်ရဲ့စကားက
ဓမ္မဖြစ်နေနောက်ထပ်ပုံလေးပါဒီကောင်ကွာငါတော့မှအစင်မရှိတာကိုမြင်နေတာအစင်မရှိတာသူအချင်းရရှိနေတတ်တယ်ပြင်ဖို့ပြောတာမင်းကအသားစားတဲ့ကောင်မမဟုတ်တာကွာဥပုသ္စောမပြောမှာပေါ့ငါတို့အသားစားတာလေးလို့မပြောဘူးဒါမှန်တရားတစ်ခုပဲတော့သုံးတန်ပြတယ်တဲ့ငါတို့တိရစ္ဆာန်ဖြစ်နေတာမကောင်းတဲ့ကံတွေကြောင့်အဲ့မကောင်းတဲ့ကံတွေမြှောက်ပြီးသွားနေမယ်ဆိုရင်ကောင်းကံလောက်ရစရာအကြောင်းမရှိဘူးဒါကြောင့်မို့ကောင်းကံတွေတော့ငါတို့ပြုပြင်ရစို့ဆိုတာဒါပြင်းနေမှာရေခွေးကြည့်တော့ပြန်ပြင်မြောက်အဆင်ပြေသွားတယ်သူတို့မှာအကုန်အစာရလာတယ်လှူစရာပါလာတာပေါ့ဗျာလှူစရာမရှိတာကယုံလာလူခန္ဓာကတရားပုံစံမဟုတ်ဘူးပုံစံနဲ့သုံးကောင်မှလှူခံပြီးသွားပြီကြံနေတာယုံမှာကြံတော့လှူစရာရှိလားဗျာလှူခြင်းပါတယ်တဲ့ကျွန်တော်စားတဲ့အစာကိုလည်းခင်ဗျားစားမှာမဟုတ်ဘူးဒါပေမဲ့မပူပါနဲ့တဲ့ကျွန်တော်တော့ခင်ဗျားစားကြိုက်မှာပါသူမင်းမဖို့တတ်ဘူးလေရှင်မြတ်ရုံးကစကားပြောတတ်လားလာအောင်ပါတော်တော်လေးမလွယ်ဒီလူတွေတော်တော်လေးမလွယ်ဘူးဖျားလောင်းမို့လို့ပြောမှတချို့ကသူတို့ခါရပြောတဲ့စကားကိုနားလည်နေတဲ့တော်ရှိတာပဲလေပေါက်ကြိုက်ကြဖို့မှာပေါ့ကြီးကန်းနှစ်ကောင်စကားပြောတာဘာဖြစ်လို့သူ့ပြန်နားလဲတာတော့ဒါလည်းပဲလက်ကျင်လားလူရချင်းကိုမရတိုင်းပေါ့နော်ဒါလက်ကျင်ပါကွာကိုကလင်းနဲ့လက်မှတ်ယူပြီးပြန်တဲ့လူပုံမှန်ဘိန်ရင်နဲ့ပြန်တဲ့ပုံကိုရှင်အလကားပါကွာငါတော့မှလင်းနဲ့ပြန်နေရတာငါနဲ့တော့နိုင်တာတော်တော်ခက်တဲ့လူတွေကိုအခုကျွန်တော်ကပြောတယ်တဲ့မိဖို့ပါခင်ဗျားတတ်စရာမလိုဘူးကြုတ်ခုံပြမှာခင်ဗျားသာတတ်ရင်ပါဏာတိပါဒကံထိုင်နေဦးမှာကျုပ်ကလှူတာကိစ္စမရှိဘူးလေကျုပ်တတ်ပါတော့ဗျာပြောရင်တတ်တဲ့ပုဂ္ဂိုလ်ပါဏာတိပါဒကံထိုင်မှာအဲ့တော့မပူနဲ့ကျုပ်ကိုယ်တိုင်ခုံကြမှာနေ့ကစင်းနေဖြစ်သွားပြီတဲ့စင်းနေဖြစ်သွားတော့ကျုံကလေခါတန်းလေးပါခါပြစ်တယ်တဲ့ငါလှူတာကိစ္စမရှိဘူးငါအကြောင်းမျိုးသိမဲ့ကောင်ရှိနေစင်မပြေဘူးတဲ့အဲ့လိုဒီတွေးတာဗျာအဲ့လိုဒီတွေးတာဒါကြောင့်ဖျားဖြစ်တာထိုက်တန်တာပေါ့ရှာခိုင်းနေတယ်ကြည်ပါအောင်ကွာရှိသေးလားတိုင်းပါလေအဲ့လိုဒီစေတနာကောင်းတာဒါသီလမဟုတ်ဘူးလားခုံချပြတာပဲဒါပေမဲ့မိတူလေမိတူမို့လို့ခုံချတာမဟုတ်ဘူး तू ကမိစစ်ထင်ပြီးခုံချတာတရားမင်းကဖန်ဆင်းတဲ့မိဖြစ်နေလို့တရိษံဖြစ်နေတဲ့ကောင်းတော်မှသီလကိုမြောက်လုပ်တယ်အသက်ကိုစွန့်ပြီးတော့ဒါနလုပ်နိုင်တယ်ဒါကြောင့်မို့ကွန်ပျူတာအနေနဲ့ကြုံရုပ်ရေးပေးထားတာအဲ့ဒါကပ္ပတည်နေမှာနော်တရိษံလို့ပြောရင်သီလမရှိဘူးထင်မှဆိုလို့ပြီးတော့သူဇတာဗျိုင်းမှသီလရှိလို့နတ်ဖြစ်သွားတာနော်ပြန်ကြည့်အားလုံးဒါကြောင့်မို့ဒီကံကဦးဇင်းတို့ကကိုမှသီလအခန့်ရှိရတယ်သီလအခန့်ရှိရင်တော်တန်ကံကိုလည်းပဲ protect လုပ်ပေးတယ်ကောက်ွက်ပေးတယ်ဒါပေမဲ့ငါ့ကိုဒုက္ခပေးတဲ့ကောင်တွေဒုက္ခရောက်အောင်ငါသီလဆောက်တည်တာအဲ့လိုတော့မရဘူးလေအဲ့လိုတော့မလုပ်နဲ့လေသီလဆိုတာရုံမှာဖို့မဟုတ်ဘူးငါ့ကိုရိုက်တဲ့ကောင်တွေအပြစ်ကြီးပါစေဆိုတဲ့ဆန္ဒနဲ့သီလဆောက်တည်တာလည်းကားပဲရိုက်တဲ့လူမလာခင်ကိုယ်အရင်သိနေမှာတော့သီလရဲ့သဘာဝကမေတ္တာကိုကိုးစားပြုတယ်။အဲကြောင့်သီလရှိခြင်းမရှိခြင်းကကွာသွားတယ်။ဒါကယုံနောက်တစ်ကောင်ကမြောက်ပေါ့နော်။သူကြတော့ဗြဟ္မဝိဟာရ။ဗြဟ္မဝိဟာရ။သီလကိုတတ်တာရဲ့ဗြဟ္မဝိဟာရတတ်တာရဲ့အပြစ်ကြီးတယ်လေ။ဗြဟ္မဝိဟာရဆိုတရားမို့သမာဓိဒါတရိစ္ဆာန်ပါပဲနော်။အဲဒါကြောင့်ခန္ဓာနဲ့ကြည့်မဲ့ဆိုတော့တရိစ္ဆာန်ပေါ့ဗျာ။အကျဉ်းနဲ့ကြည့်မယ်ဆိုတော့သီလသမာဓိပေါ့ဗျာဒါကြောင့်သီလတတ်တာသမာဓိတတ်တာဆိုအပြည့်ကြီးတယ်အကောင်းဆုံးဘယ်တော့မှမတတ်နဲ့အဲ့မှာပြောရင်းနဲ့အကုန်ထွက်သွားတာပေါ့နော်ခုလူသက်သမားဘာဖြစ်လို့နှစ်ဖြစ်တာလဲဖြစ်နိုင်တဲ့အကြောင်းကအာသနကအာကြည့်တဲ့မြားရတယ်ကျဉ်ဖန်ရှင်သာရိပုတ္တရာဖြစ်နေတာပေါ့သူတို့ခံကောင်းသွားတာပြီးတော့အာတိတ္တဒါနပတ်ရှင်မန္လိကကုသိုလ်ကိုအသက်ထက်ဆုံးလုပ်ပေးမယ်မှားတဲ့အမှားတစ်ခုကဒီကနေ့မှပေါ်လာတဲ့တော့သူလည်းကုသိုလ်ရဲ့အကျိုးမရဘဲနဲ့ငရဲကြသွားတယ်
ဒါဆိုသူတို့လှုပ်ထားတဲ့အလုပ်တွေနဲ့ပတ်သက်ပြီးတော့နောက်ထပ်မဆန်ရဘူးလားမခံရဘူးလားဒီမှာဆန်ရမှာဒါကခံရမှာခံဖို့အတွက်ဆိုရင်မစင်းလာနဲ့ဆိုပါစို့လူကြီးသားသမီးတယောက်ကမှားခဲ့တဲ့အမှားရှိကောင်းရှိတယ်မယ်လူကြီးသားသမီးဖြစ်နေတဲ့တွေအဲ့ဒီအပြည့်ကိုခံဖို့မလွယ်ဘူးဘာလို့အနာကိုကတ်လို့မရဘူးဒါကံရဲ့သဘာဝပဲเนาะကံအရှိန်ဝါရှိတယ်မပေးချင်လို့မဟုတ်ဘူးသူအရှိန်ဝါရှိနေရင်အဲ့ကံချက်ချင်းပေးလို့မရဘူးဒါဆိုဘလို့ကံမျိုးလဲချက်ချင်းပေးလို့မရဆိုဥပမာလာမယ်နောက်တစ်မျိုးပြောရင်လာမှာပေါ့เนาะအဲ့ဒါကြောင့်အရှိန်ဝါရှိတဲ့ပုံကိုယ်တွေဘဝဆိုရင်တော့မကောင်းတဲ့ကံခံဖို့မလွယ်ဘူးခုနဲ့လူကြီးမစင်းနဲ့လေနဲ့ချင်းပဲဘာလို့ရိုက်မှာတော့လူကသာရိုက်တာလေတကယ်လို့နတ်ဘဝနဲ့နိဗ္ဗာန်ကိုရောက်အောင်လုပ်မယ်ဆိုရင်ဘယ်တော့မှမခံရတော့ဒါဆိုရှင်မြတ်ကံကမပေးတော့ဘူးလို့အဟောတိကံပေါ်တယ်ပျောက်သွားတာနော်ပြီးတော့အာတိပိသဒါနပိုင်ရှင်ဖြစ်တဲ့မန္လိကဒီကနေ့မှာအာသနကဝင်လို့သူကငရဲကြာသွားတယ်ဒါပေမဲ့သူကလူသက်နဲ့9ရက်ပဲငရဲမှာခံရတာနတ်ပြန်ဖြစ်တယ်လေဒါဆိုသူလုပ်တဲ့ကုသိုလ်ကံသူမဆန်းရလို့ဆန်းရမှာဒီလည်းခံရမှာဆင်းတော့မလာနဲ့ခန္ဓာရဲ့ထုံးစံတိုင်းဒါကြောင့်မို့ဒီမှာအမှားကိုလုံးမိတဲ့ပုဂ္ဂိုလ်ဖြစ်ပြီမယ်အာသနကံကြောင့်ကံကောင်းသွားသလိုအမှန်လို့တဲ့ပုဂ္ဂိုလ်ဖြစ်ပြီမယ်အာသနကံကြောင့်ကံဆိုးသွားတတ်ပါတယ်ဒါကြောင့်မို့ငါတို့ကမှားပြီဆိုပြီးတော့နောင်တမရပါနဲ့နော်ပြီးတော့ငါတို့ကမှန်တယ်ဆိုတဲ့မာနမတက်ပါနဲ့မှန်တက်လို့မရဘူးမှန်တယ်တချို့ကမှန်တက်နေတယ်ဖျားတဆူမှာတခါပဲလှူခွင့်ရတဲ့ပုဂ္ဂိုလ်မျိုးတောင်မှအပယ်တက်သေးရင်မလေးအဖျားခဲပြီးကုသလိုရတဲ့ပုဂ္ဂိုလ်ကတော့မန်တက်စရာအကြောင်းမရှိဘူးအဲကြောင့်မန်တက်နဲ့လည်းတက်ပြမနေနဲ့မန်တက်ကြွကြံသေးဦးမှာနော်အဲ့ဒါမာနဒါကြောင့်မို့ဥပနိဒေပစ္စည်းပြောတဲ့အခါမှာသတ္တဥပနိဒယမာနဇပ်ပေတိဆိုပါတယ်နော်ကိုယ့်ရဲ့တတ္တတရားအကြောင်းပြုပြီးတော့မာနတက်တတ်တယ်ငါတို့ကဖျားယုံတာနော်တရားယုံတာတန်ခါယုံတာနော်ယတနာသုံးပါငါတို့ကကိုယ်ခွေရထုတ်ပြောကြမလို့ကိုယ်မှရှိနေတဲ့ကိလေသာကိုသိအောင်တာကြိုးစားဒါဆိုရှင်များရဲ့သူမင်းရမပြောဘူးလားမင်းတော့ပြောလေကြောကိုပြောတာမဟုတ်ဘူးပါဝိသားပါသင်ပေးပြီးသားပါမေတ္တိဖြစ်နေပြီလေနော်အဲ့ဒါကြောင့်ဆိုတော့နောင်လာရရတဲ့အကြောင်းမရှိဘူးဒီတိုင်းပဲမာနလည်းတက်เสียအကြောင်းမရှိဘူးကံကကိုယ်ကိုဖန်တီးနေစွမ်းရှိတဲ့အတွက်ကိုကကံကိုဖန်တီးနေအောင်တော့လုပ်ဖို့လိုအပ်တယ်ဟုတ်ပြီဦးဇင်းတို့မသိသေးဘူးသိလိမ့်မယ်မသိခင်ကြောင်မပြတ်တယ်ဒီအာသနကံကကိုကနေပြီးတော့ပြင်လို့ရတာမဟုတ်ဘူးသူမြတ်ကိုပြင်ပြရတာကိုကစက်နေပြီသေဖို့အာရုံပြုနေပြီသေတော့မှ1ရက်လား2ရက်လား9ရက်လားအဲ့ရပေါ်ကိုလဲပြီးတော့သေတော့မယ်ခြေနေကိုရောက်တဲ့ခါမှာကိုမဲ့သူတော့မဟုတ်ကဲမဲ့သူကိုမဲ့သူကဲမဲ့သူလိုတယ်ဗျကံကိုကိုရင်လည်းပဲကံကောင်းတယ်ကံကိုကဲရင်လည်းပဲကံကောင်းတယ်ကိုမဲ့သူကဲမဲ့သူနှစ်ယောက်ဆုံးတော့အသိရှိဖို့လိုတယ်ပြီးတော့အတွေ့အကြုံရှိရတယ်အသိရှိပြီးအတွေ့အကြုံမရှိရင်လည်းမလုပ်တတ်ဘူးအတွေ့အကြုံရှိပြီးအသိမရှိရင်လည်းမလုပ်တတ်ဘူးဘာဖြစ်လို့ဦးဇင်းတို့ဆေးရုံလေးမှာဆိုရင်သိရတယ်မှာဆရာဝန်ကချင်းနေမကောင်းတော့ဘူးဦးဇင်းတို့လုပ်ပေးဖို့လို့စင်ကိုဆေးရုံမှာဦးဇင်းတို့တကထဲကပါပဲသူ့ကိုပြောထားတာကလေသိတော့မယ်လို့ပြောထားတာလွန်ခဲ့တဲ့နှစ်လောက်တည်းကကံကိုလေးပြုပြင်တာတော်တော်ကံကောင်းတယ်ပြောမှာချက်ချင်းမသိဘူးဒီလိုရတော်တော်ကြာသွားတယ်ပြောမှာပေါ့နော်အရင်ကဘယ်လိုနေခဲ့လို့မသိဘူးအဲ့လိုပြောတဲ့အချိန်ကစပြီးတော့စဖြစ်ချင်းမသိခင်ပြောတာမဟုတ်ဘူးနော်အဲ့လွန်ခဲ့တဲ့နှစ်လောက်ကချက်ချင်းဥစဉ်ပွင့်တာရှင်ပြကြွပါအောင်ဒီမှာချင်းနေမကောင်းဘူးတဲ့လို့ဟောပြီးတရားဟောပေးတယ်အဲ့တရားကသူ့အတွက်ပြောင်းလဲပေးတယ်နဲ့တူပါရဲ့လုံးဝပြောင်းလဲသွားတာတရားထိုင်တယ်လှူတယ်တန်းတယ်တရားထိုင်တယ်လှူတယ်တန်းတယ်ဦးဇင်းတို့သင်တန်းရှိတိုင်းသူတက်တယ်ပြီးတော့ဦးဇင်းတို့ကျောင်းမှာတောက်ကြနေတဲ့တရားထိုင်လာတယ်ဗျာ practice လုပ်တာဒါကြောင့်အာသနကံပြောတာမဟုတ်ဘူးเนาะအာသနကံအခုပြောတဲ့ထဲမှာသူလုံးနေတာအာသနကံမဟုတ်ဘူးအာစိတ်နေကံဒါပေမဲ့သူ့အာသနကံကိုပြုပြင်ပေးဖို့အကြောင်းဖန်လာတယ်မရတော့ဘူးတဲ့လို့ပြောတဲ့အခါမှာဖုံးဆက်တယ်စင်ကာပူသေးတဲ့နိုင်ပဲဗျကာလာကျိုးစရာမလိုဘူးလေကောက်လုပ်ပေးလို့ရတယ်
ဟုတ်လို့ပြီးတော့ထုတ်လိုက်တယ်လိပ်စာနဲ့ကြွလာဦးစင်းရောက်တဲ့ချိန်စုံသေးဘူးညနေ9 နာရီခွဲလောက်မှစုံတယ်ဦးစင်းရောက်တဲ့ချိန်က3 နာရီလောက်ချင်တယ်ကောင်းမှတ်မိတော့အဲ့ဒါနဲ့တိနေပြီလေမငိုကြနဲ့နာရဲ့နာအတန်ကြားတော့နာအတန်ကြားတော့ဗျာမျက်စိအတန်မမြင်နေမှာနာအတန်ကြားတဲ့အတွက်ဘာသာမှမပြီးနဲ့ဝင်လဲလားပြင်မထွက်ဘူးကိုယ့်ရဲ့အတန်တစ်ခုကြောင့်အာသနကန်ပြောင်းသွားတာမျိုးဘယ်တော့မှဖြစ်စေနဲ့သူကဘယ်တော့ပဲအာသနကန်ကောင်းတယ်ပြောခုနမန်လေးကလို့ပေါ့အာသနကန်ကောင်းခဲ့တာပဲအာသနကန်ဝင်ပြဿနာတက်မှာဆိုလို့ပြင်ပေးတာတသက်မှာဒီတစ်ခါပဲလုပ်ပေးဖို့သေးတယ်ဘာဖြစ်ဆိုသေရောမရတော့ပါဘူးဆိုတဲ့လူကဥစဉ်ဘဝမှာတော်တော်တွေ့ရခဲ့တယ်သေသွားမှာပဲသိတာလေစေအောင်တင်တာသိတယ်သေသွားမှာသိတယ်ဆိုဘာမှလုပ်ပေးလို့မရဘူးတခြားလူမကြည့်နဲ့ဥစဉ်အမေတော်ဒီတိုင်းရုပ်တရက်ဖြစ်တယ်ရုပ်တရက်သေးတယ်လေဘာမှလုပ်ပေးချင်မရဘူးဒါပေမဲ့အဲ့တကားကြီးလုပ်ပေးခွင့်ရလိုက်တယ်တော်ကြကြပဲတရားတွေဟောပေးတယ်သီလတွေပေးတယ်တရားသူနာဖူးတဲ့တရားတွေရောသူလုပ်ခဲ့တဲ့ကုသိုလ်တွေရောဥစဉ်ဘေးကနေတော့ပြောပေးတယ်ရှင်မြတ်အဲ့လိုပြောပြီးလို့ရတာပေါ့ဗျာတိရိလင်္ကာနိုင်ငံအခုမဟာစေတီဟောမှာပေါ့နော်စေတီကြီးရှိတဲ့မဟာစေတီအဲ့မဟာစေတီရဲ့တကာကဝတ္တကာမိမင်းအဲ့ဒီမင်းကြီးလေဒီကနေ့သူကဘင်းဖြစ်ဖို့အတွက်ဖြတ်တန်းတာတော်တော်ကိုခက်ခဲတယ်ပြောရမှာပေါ့နော်အဲ့ဒီခေတ်ကတော့ယမနာဒေတာဘေးခေါ်မှာပေါ့ယမနာဒေတာဆိုဒီအိန္ဒိယတောင်ပိုင်းကတော့တိုက်တာဟုတ်အဲ့ဒါစပ်ပြီးမှသူကဘင်းဖြစ်လာတာကုသိုလ်အများကြီးလုပ်ခဲ့ဖူးပါတယ်ဒါပေမဲ့နိုင်ငံရေးကိုစိတ်ဝင်စားတဲ့ပုဂ္ဂိုလ်တရားဖူးသူကကောင်းတော့မှာပေါ်ခြင်းမှပေါ်တာအဲ့ဒါမှတိတ်သားဆိုတဲ့မထေရပါတကယ်တော့မထေမဟုတ်စစ်လူကြီးသူကအမခံထားတယ်ဂရိလက်တောင်းထားတယ်သူကနိုင်ငံချစ်တာမှန်တယ်ဒါပေမဲ့သာသနာဝန်ထမ်းဖြစ်ချင်တယ်သာသနာဝန်ထမ်းဖြစ်ဖို့ဆိုရင်တော့နိုင်ငံမငြိမ်းချမ်းလို့မရဘူးနိုင်ငံငြိမ်းချမ်းမှရမှာဒါကြောင့်မို့သူစစ်တိုက်ပေးမယ်နိုင်ငံငြိမ်းချမ်းသွားရင်သူ့ကိုချက်ချင်းရန်ပြုခွင့်ပေးပါဂရိတောင်းတာလားသူရဲကောင်း10 ယောက်တည်းမှာသူတယောက်ပါတယ်အဲ့ဒါဘင်းရလည်းပဲမထင်ဘူးလေလူစိတ်ဆိုပြောလို့မှမရတာအာနာမရခင်ရထုမရခင်ကပြောတဲ့စကားတွေကအာနာရရထွေးရရင်ပြောင်းပြောတတ်တာဟုတ်အဲ့ဒါနဲ့တက်ခံလိုက်တယ်တကယ်လည်းတိုက်တယ်နိုင်သွားတာဗျာသူတို့နိုင်သွားပြီဆိုတာနဲ့တိရိလင်္ကာနိုင်ငံ BC 6ဒီ BC 300ဆိုကြတဲ့ကထေရဝါဒဖြစ်ခဲ့တာဟုတ်အဲ့ဒါနဲ့ချက်ချင်းရထုပေးတာလေအဲ့အမက်10 ယောက်ပြောရမှာပေါ့နော်သူရေကောင်း10 ယောက်ကိုရထုပေးတာခုနတိတ်တာအလှည့်ရောက်တဲ့ကောင်တိတ်တာညင်းတယ်ပြောခဲ့ပြီးသားမယူဘူးရထုယူခြင်းလို့နိုင်ငံကိုကတင်ခဲ့တာမဟုတ်ဘူးလွန်မြောက်ခြင်းလို့တိသူမြတ်ဒုက္ခပေးတာလွန်မြောက်ခြင်းတာနှစ်ကိလေသာဒုက္ခပေးတာလွန်မြောက်ခြင်းတာအဲ့ဒါကြောင့်တောင်တိုက်ခဲ့တာတားပြတ်သားလွန်းတယ်အဲ့လိုကတော့ပမာဏမရှိဘူးအဲ့ဒါနဲ့သူ့ကိုရမ်းပြခွင့်ပေးလိုက်ရတာရမ်းတာဖြစ်သွားတယ်ဟိုးရမ်းနေအများကြီးသူစပို့ချနေတာခုနကဝတ္တကမဏိမင်းသေခါနီးသူရဲ့ညီကလည်းတော်တယ်ပြောရမှာမပြီးသေးတဲ့ဇီဒီကိုပြီးတဲ့ပုံစံမျိုးလုပ်ပြီးတော့လေဇီဒီမှာပတ်ပြီးတော့လိုက်ပြတာခေါင်းထဲမှာမဝင်တော့သေခါနီးပြီလေခေါင်းထဲမဝင်တော့ဘူးသူအားကိုရတယောက်ကိုညီတယ်ကဲတင်သူပေါ့လေသူတို့ဆိုရင်တော့ငါလေးဘယင်မဖြစ်ခင်ကဘယင်ဖြစ်ဖို့အတွက်နိုင်ငံအတွက်ပေါ့နော်ရိုးချွန်ချွန်တိုက်ခဲ့ပေးခဲ့တဲ့အမတ်တယောက်ရှိခဲ့ဘူးလေငါ့ကိုကက်တင်ခဲ့တဲ့ငါဘယင်ဖြစ်ခဲ့ဘူးတယ်ပေါ့အခုသင်မင်းနဲ့ငါစိတ်ခင်းတော့မှာအဲ့ဒီသင်မင်းကိုအဲ့ဒီယဟန်လာတိုက်ပြီးရင်ကိုတိုက်ပြီးရင်ကောင်းမှာပဲလို့တွေးတာလေအာသနကန်တော့အာသနကန်ကဲလို့ရတယ်ကူလို့ရဆိုဒါတက်တယ်ပြတာအဲ့ဒါနဲ့ဟိုကလည်းရဟန္တာချက်ချင်းရောက်ချလာတာရဟန်းချမ်းရံနဲ့ချက်ချင်းရောက်တော့တာမှန်ပြီမဲ့သူဘာကြိုက်တယ်ဆိုတော့ကိုမှမသိတာအဲ့ဒီဝတ္တကမဏိမင်းကလည်းကောင်းတာတစ်ခုကသူလုတ်ခဲတဲ့မြတ်ဒါနကိုမတန်ရည်ထားတာတလုံးပေါ်မှာလှဲရင်းနဲ့ဇီဒီကိုပြပြီးတော့ဘေးကလည်းဖတ်ပေးနေတာဇီဒီလဲကောင်းတဲ့ကိုမဝင်ဘူးပြီးတော့ဖတ်ပြနေတဲ့ကုသိုလ်လဲကောင်းတဲ့မဝင်ဘူးဘာဖြစ်လို့လဲသေမာကိုကြောက်နေတာလေထုံးစံပဲသေမာကြောက်နေတာ
ဒါပေမဲ့ကံကောင်းတာကသူတောကိုထွက်ပြရတဲ့ချိန်တောထဲမှာရန်တစ်ပါးကိုငငပြက်ပြက်နေပေါ့နော်လှူခဲ့ရတဲ့လှူကတိတ်ကျင်တတ်တာပဲတဲ့အဲ့ဒီနေရာလေးရောက်တဲ့ခါမှာလေလက်တားတယ်ဟုတ်ဒီဒါပဲငါ့ကိုဖမ်းပေးပါဒါပဲငါ့ကိုဖမ်းပေးပါကန့်ကြည့်ဒီကနေမှာတိတ်သားမထည့်ရတဲ့သဘောပေါက်တယ်တက္ကကြီးဟာတဲ့အရင်ကလောက်ခဲ့တဲ့ကုသိုလ်တွေထက်မှာဒီကုသိုလ်သဘောကျတာကိုဒီကုသိုလ်ရဲ့အကျိုးကိုသေးကြဟောပေးတယ်ဗျာဒီကနေမှာခုနကသေမာကိုစိုးရင်နေတဲ့ကြောက်နေတဲ့ဘုဒ္ဓဂါမိမင်းကုသိုလ်ရဲ့အကျိုးကိုသိကြဟောပေးလိုက်တဲ့သေတဲ့ခါမှာတုတိတာနတ်ပြီးတော့ပြောတာအဲ့ကြည့်နေလားဆိုတော့မနေဘူးဒီခါနေလုပ်ပေးလို့ရတယ်ဆိုပြောပြတာအခုလည်းဒီတိုင်းပဲဘယ်လိုသွားပြီးတော့ပြောပေးတယ်သူလုပ်ပေးတယ်စိတ်နဲ့ဆုံးကလူဘူးတယ်နော်ဘယ်လိုကြောင်းတယ်စိတ်နဲ့ဆုံးကလူဘူးတယ်ဘယ်လိုမှမရှိတော့မရှိဘူးလေချွေချောင်းနဲ့ထည့်လိုက်ပြီအဲ့မျိုးပေါ့နော်သူလူဘူးတယ်ပထမဆုံးသူစတူတာပေါ့နော်ဥစ္စာနဲ့ပထမဆုံးတွေ့တဲ့ချင်းနောက်ဆုံးတွေ့တဲ့ချင်းကလုံးနိုင်တာအောင်ပြောပြီးအာမမောခံပြောကြေးပဲအာမပြောတာမကြားမှဆိုလို့ချင်းမြစေးအောင်စုညံရောပေါ့ချင်းချင်းဖတ်ပတ်သူတို့မှာ special can ရှိတယ်လေဘာမှမကြောက်ပြီးအထက်တနိုင်ခွဲ2နိုင်နီးပါးလောက်ကြာတယ်ဥစ္စာမှလည်းအခုလိုမျိုးသင်တန်းရှိတဲ့အတွက်ပြန်လာတာပေါ့နော်အဲ့ဒါနဲ့သူ့ရဲ့တငယ်ချင်းတွေအုပ်စုကနေပြီးတော့မိတ္တတော့ကြီးပဲမသိမချင်းရုပ်ပေးနေတာလေစေးအောင်ရုပ်ပေးတာမဟုတ်ဘူးနော်ကန့်ကောင်းထုံးဆက်တယ်ရှင်ပြားဆုံးသွားပြီဘာဖြစ်ဖြစ်ပြောဦးဇင်းတော်ကကျင်တတ်တာကသူ့ကိုမကောင်းတာတစ်ခုမှမပေးလိုက်ဦးဇင်းကောင်းတာပေးလိုက်ရတယ်ယူသွားတာမယူသွားတာတော့ဦးဇင်းတော်လုံးမဟုတ်ဘူးလေယူအောင်လုပ်ပေးမှာကိုမှရောအဲ့လိုလုပ်ပေးမယ်လို့ရှင်းနေပြီလားအာသနကန်ဆိုတာကိုလို့မရဘူးသူများလုပ်ပေးမှာကိုနားမှာရှိတဲ့ယောက်ျားလည်းပဲငိုပြမဲ့ယောက်ျားမျိုးကိုနားမှာရှိတဲ့သားသမီးလည်းငိုပြမဲ့သားသမီးမျိုးဆိုတော့သိစမပြေဘူးနာရမေတတိကိုအတူယူရတယ်နာရမေတတိကသိမဲ့ဆိုသိတယ်သူတော့တာပဲနဲ့ဖြစ်နေတော့လေဖျောက်သွားရှောက်ခိုင်းတယ်ဖျောက်သွားရှောက်ယောဂါကရော့မလာဘူးတိုးလာတယ်ဆိုတော့သေတော့မယ်လို့ပြောတာအဲ့ဒါရှင်သာရိပုတ္တရာနဲ့ရှင်အနန္ဒတော့ရှောက်ခိုင်းတယ်ရှင်သာရိပုတ္တရာတို့တောင်းပန်ခံလိုက်တာအားလဲဆိုရင်တော့ကြွပြီးတော့တက္ကကြီးကိုချီးမြှောက်ပေးပါအောင်ဗျာတကယ်ဆိုသောတာပန်ပဲဘာလို့ချီးမြှောက်မှာတော့အဆိုင်ကိုတဏှာအားချီသွားမှာဆိုလို့ဒါကြောင့်သူ့နားမှာသာသမီဇနီးမယားတယောက်မှမထားဘူးသူကိုးကွယ်တဲ့အားကြပြီးယုံကြည်ရတဲ့နှစ်ယောက်ရှင်အနန္ဒရှင်သာရိပုတ္တရာအဲ့မှာအဲ့တက္ကကြီးရတယ်ဒီကနေ့တောင်းပန်သွားတာတခုရှိတယ်ရှင်သာရိပုတ္တရာနေပြီးတော့လေအဲ့ဒါပဲတေးရုပ်ပြီးမှတရားကိုတရားဟောပြီးတယ်ဗျကောင်းလိုက်တာသူအရိယာဖြစ်တယ်ဆိုတော့ပိုကျင်တတ်တာပေါ့အရင်ကမနာဘူးလားဆိုနာဘူးတယ်ဒါပေမဲ့တစ်ခုစီတကန်းစီဒီကနေ့မှာအစိုးရနာတော့မြေကြတယ်တဲ့တခါကြီးကရှင်ဗျာကောင်းလိုက်တာဘာဖြစ်လို့ဒီလိုတရားတွေကိုတယောမဟောတာတဲ့ဗျာရှင်အနန္ဒလည်းပါနေတယ်တခါကြီးကဒါနအရေးလူမှုရေးနဲ့လှုပ်ရှုံးနေတာဖြစ်တဲ့တွေ့ပြီးတော့အဘိဓမ္မာတရားဆိုတာကလည်းပဲချက်ချင်းနားလည်ဖို့ခက်တဲ့အတွက်မဟောတာပါတဲ့အဲ့ဒါနဲ့နောက်တစ်မင်းတောင်းပန်သွားတယ်အရှင်ဘုရားလူတွေကိုထင်မသေးပါနဲ့ဗျာရနိုင်တဲ့အချင်းတွေလူတိုင်းမှာရှိပါတယ်ဟောပေးဖို့ပဲလိုတာပါဒါကြောင့်မို့ဒီတော့တောင်းပန်ပါတယ်ဗျာတဲ့လူကိုထင်သေးပြီးတော့ပြီးတော့မှမဟောတာတွေမလုပ်ပါနဲ့ပြီးတော့မှဟောပေးပါနဲ့ဒါသိခါနေမှာနော်သာသမီရဲ့နားမှာမထားဘူးသူ့ကိုကဲတင်နိုင်မယ်ထင်တယ်တကယ်တော့သူ့ကဲစရာမလိုပါဘူးသူရဲ့စိတ်တွေကြောက်ကြဖြစ်သွားမယ်ထင်တဲ့ပုံကနားမှာမထားဘူးနော်ဒါကြောင့်မို့ကိုနားမှာဘယ်လိုရှိလဲအဲ့ဒီရှိတဲ့ပုံကအကုသို့ဖြစ်စေတဲ့ပုံကမဖြစ်စေနဲ့အမွေလူမဲ့ပုံကိုတွေလားအဖေဘယ်လောက်ချမ်းသာလဲစာချုပ်ဘယ်မှာထားရလဲအိမ်ကိုပေါင်ခဲ့လားမြေကိုရောင်းခဲ့လားတော့မလို့တေမဲ့လူတယောက်နည်းနည်းတနာကြအောင်ဦးဇင်းတို့သေတာကိုတနာတဲ့ဆိုတာတဲ့ရတဲ့ဘဝပူတနာတာအဲ့ဒီခါနဲ့မှဖြစ်တဲ့ကံကလေကိုကဖြစ်သွားရင်အပယ်ချသွားနိုင်တယ်ငရဲလည်းရောက်သွားနိုင်တယ်ပိတ်တာလည်းဖြစ်သွားနိုင်တယ်ဟုတ်ပြီပိတ်တာဖြစ်ပါပြီလေကိုချစ်တဲ့သားတယောက်ကိုနာလာပြီးတော့ပို့ပြတယ်လေဒီသားရဲ့တန်ကရင်းနေပြီးသားအမလီသ
တာလည်းလူမျိုးကြီးဆိုတော့လေကိုယ်စိတ်ပူတယ်အော်ငါသားငါမရှိတော့ဒုက္ခပါပဲမိမလည်းမရသည်ဘလို့မြရုံးရုံးကလည်းမသိအော်အဲ့ဒါဒီဒါပေမဲ့အမွေအားလုံး तू နဲ့မဆိုင်တော့ဘူးလေတာနဲ့ဆိုင်တာဟိုတာအစင်ကိုပြေးအာအမေတို့တော့လုပ်ပေးရှာပါတယ် तू ကရက်လဲပြီးတော့လာလဲဒါအလုံးစုံပဲနောက်ဆုံးပါတစ်နှစ်မှာတစ်ခါကြာလာပြောတာပါနောက်တဲ့10နှစ်မှာတစ်ခါဖြစ်လာမှာတပြေးပြေးနဲ့ဘယ်လိုပဲလုပ်ပေးသူရဲ့သားလုပ်ပေးတာမှန်ပေမဲ့သူရဲ့သားအသိမရှိပဲနဲ့အမြောက်ဝင်းနေတယ်ဆိုရင်ကောကဲလို့လွယ်ပါမလားသေပြီးမှကဲဖို့မစင်စားပါနဲ့မသိခင်ကဲပြရတယ်လူတွေကလေသေပြီးမှစိတ်ကူးမြင်နေဘယ်ရောက်သွားမှမသိတာဟောအခုလာပါပြီအဖွားကြီးကသူချစ်တဲ့သားညတရေလာချောက်တကယ်တော့တရေချောက်တာမဟုတ်ပါဘူးဗျာကိုကကြောက်တဲ့အတွက်ချောက်တယ်လို့ပြောတာသူနေတာပဲလေဦးဇင်းတော့ပဲပုံသားနဲ့နေတာပဲမြင်နေအောင်မအိမ်မြောင်ဒါနဲ့ပဲပုံသားပဲအိမ်မြောင်ကြောက်တယ်မကြောက်ဘူးလူတွေကတရေကြောက်တယ်ကြောက်တယ်လေဘာဖြစ်လို့မမြင်ရလို့မမြင်ကြောက်စရာလားတကယ်သနာဖို့ကောင်းတာရှင်မြတ်ဘာဖြစ်လို့မမြင်တာလဲတချို့မိသေးကန်ဆိုးရင်မြင်တာလားရှင်သာရိပုတ္တရာတို့ရှင်မောင်ဝလန်တို့ဖေရတို့တရက်မြင်တာကန်ဆိုးနေလို့လားကိုမပြတာတခြားကြောင့်မဟုတ်ဘူးသေသွားမှာဆိုလို့သူသိတယ်ဦးဇင်းတို့မှရှိတဲ့နှလုံးသားလေးနုလေးအဲ့နှလုံးသားပျော်လွန်းရင်လည်းပဲသေတတ်တယ်တဲ့ကြောက်လွန်းရင်လည်းပဲသေတတ်တယ်တဲ့ဒါကြောင့်မို့ကြောက်စရာကောင်းတဲ့ရုပ်ကိုမပြဘူးဟုတ်တာပေါ့လောဘကြီးတဲ့ပုံကိုယ်တွေကိုမသိခင်လောဘကြီးနေတဲ့အချိန်မှာကြည့်လိုက်ဘလို့မှကြည့်လို့မကောင်းသာမန်လောဘလေးရှိအောင်ကိစ္စမရှိဘူးဒီပစ္စည်းကငါကြိုက်တယ်ဒီလောက်ကိစ္စမရှိဘူးအပြုံးမျက်နှာလေးနဲ့သူကသာမန်လောဘကိုလောဘကြီးလိုက်ဒီလိုတော့လူမလေးအဲ့ကြည့်ပေါ့ဘလို့မှခံစားလို့မရအောင်ကိုသားဖြစ်နေပါစေကိုသမီးဖြစ်နေပါစေခံစားလို့မရအောင်အဲ့ဒီကံနဲ့သေးတဲ့တော်ဟာဘလို့ချစ်ဆက်ကောင်းမှာအဲ့တော့မမြင်ရလို့မရှိဘူးလေမြင်ရတော့သေးပါတော့တော့မလို့နဲ့ရှိတယ်ဗျဒီရတော့ရှိကိုရှိတယ်အဲ့ဒီဘုံတစ်ခုကိုအဲ့ဒါကြောင့်အမေကလာပါပြီတဲ့တရက်ပေါ်ကနေတော်ရေးအမေပြန်ရောက်လာပြီလက်မခံတော့ဘူးညအိတ်လို့မရဘူးသူတညာလုံးအိတ်လို့မရဘူးဘယ်သူတန်းတာအောင်မယ်ဖုန်းရင်တန်းတာလေအချင်းမနေ့ကျတော့ပဲရှင်ဗျာဒီရောအိမ်ဆုံးတာကြွားပြအောင်ဟာတနေ့ကပဲရဲလေလောက်တည်းရလေရဲလေနဲ့မရတော့ဘူးဗျာညာလေကန်ကြည့်ကိုချစ်ပါတယ်ဆိုတဲ့သားကိုနှင်ချတော့မှာကဲဖို့နေနေတာသားကိုနှင်ချအောင်မှာချစ်ကြလေဟမ်ချစ်ကြနှင်ခံရမှာပို့လာပြီတော့ရှောက်လိုက်သေးတယ်ရှင်ဗျာစွန်သားကြွရုံမဟုတ်ပရိယောတန်လည်းမရပါဘူးဗျာကံမွာလေးပါယူသေးပြီလောက်ကြလေမသိခင်ကိုချစ်လိုက်ရတာကိုရဲ့ဘဝကုခံလေးတောင်မှလေကောင်းကောင်းမွန်မွန်နဲ့ဘဝကုကမလုပ်ပေးဘူးပြောမှာပေါ့မလေးအလောင်းကလှတယ်အလောင်းလှ तू မပြင်းနဲ့ तू မျက်ပြင်လှမှာပဲဦးစင်းမေးဆိုရင်မလေးတကားရပြောတယ်မလေးသိမပူချောနေလို့လေလုံးနေသေးတာ तू ကချင်းချင်းဖန်ဖန်ပြပြောချင်တာဝင်အိတ်လိုက်လေတော့အဟုတ်ကိုတခါကျဆင်မပြေဘူးတန်ခါယူရမှာလေခက်ပါလေမလွယ်ဘူးလူရမလွယ်ဘူးအဲ့ဆိုအဝိဇ္ဇာနဲ့တဏှာပေါ့နော်ပြောလိုက်တာအဝိဇ္ဇာနဲ့တဏှာပဲကိုသုံးမကြနဲ့ပြောသူပြောပြတဲ့ဟေတုမှာလောဘကလိုချင်တယ်ဒေါသကကြံတတ်မယ်မောဟကမသိအောင်လုပ်မယ်သူပြောပြတာအဲ့ဆိုကိုကလိုချင်မှုကိုလျှော့မေတ္တာကိုထားသိအောင်လုပ်ဒါကိုလုံးဟေတုမှာပါပြီးသားအဲ့ဒါအမှတ်လည်းမရှိဘာလို့မှလည်းမှတ်မှာမဟုတ်အမှန်တကယ်ရေးကြည့်လို့ဒီတော့ပြောနေတာယူကဲတင်လိုရတဲ့နည်းတွေပြောပြီးပြီဦးဇင်းတို့လည်းတတ်နိုင်တော့ကဲတင်ပြီးပြီနော်သိပြီးမှဟောပြမျှဝေဖို့ကစိတ်ကူးမရင်နဲ့မလွယ်ဘူးမသိခင်လုပ်နိုင်ဖို့အမျှဝေတော့စိတ်ကူးမြင်နဲ့ကုသိုလ်လုပ်ပြနိုင်အောင်ကြိုးစားအဲကြောင့်သာသမီတွေကအမေနာမှာပဲဖြစ်ဖေးနာမှာဖြစ်သူလုပ်ခဲ့တာမကောင်းတာခဏထားလိုက်ဒီချင်းကောင်းတာပဲကိုလုပ်ခဲ့အဲကြောင့်ရှာတာပြင်လို့ရတယ်ဒီကံဦးဇင်းတို့ပြီးမှသင်တိုင်းပြောပြလေရှိတယ်ဒီအာသနာကံကလူတိုင်းကုသိုလ်လုပ်တာပဲလေဒီမဲ့လေစနကကုသိုလ်ဖြစ်စေတယ်ဥပဒံကကုသိုလ်ဆက်လုပ်တာပဲလေအဲ့ဒါမှမဟုတ်ဒါနလုပ်တာပါတယ်ဗျဒါနလုပ်တာပါတယ်ဒီမဲ့လေလုပ်တာလေဒါနလုပ်တော့ဒါနဖြစ်တာပေါ့ဒါပေမဲ့အဲ့ကံကအာစနကံခေါ်မှာပေါ့နော်
မပြောသေးဘူးဒီတက်မှာအာတနကံပြင်ဖို့တည်းပြောနေတာအဲ့ဆိုစလို့ကဒါနလုပ်တဲ့ခါမှာပေါ့နော်စဖြစ်တယ်ဆက်လုပ်တယ်ထုံးစံတာကတော့ဒါပေမဲ့ဒီကံတွေကတစ်ခါကြရင်ပေါ်ခြင်းမပေါ်လာတာမျိုးမပေါ်ခဲ့ဘူးဆိုရင်နှမျိုးစရာကြီးကြောက်သွားတာတော့မဟုတ်ပေါ့နော်ဒါပေမဲ့ကိုလိုအပ်တဲ့ချိန်ပေါ်လာရင်တော့ကိစ္စမရှိဘူးလေလူတစ်ချိန်မှာပေါ်လာရင်အလကားဖြစ်နေမှာပေါ့အဲ့ကြောင့်ဦးဇင်းတော်ကဘာလုပ်ထားလဲဆိုတော့ဒါနလုပ်တဲ့တက်မှာသင်္ကန်းတွေလူပူးကြပါတယ်သင်္ကန်းပြီးတော့ပန်းအဲ့နှစ်ခုလောက်ဦးဇင်းပြောပြမယ်ပန်းကအနက်နဲ့ဆိုင်တယ်ဦးဇင်းလေးရှူနေတာ哦ရှူနေတာဒါပေမဲ့ပန်းကိုထွေးကြရလှူတာမျိုးမလုပ်ပါနဲ့အိမ်မှာရှိတဲ့လူတွေလည်းသိပါစေငါအမေကသို့မဟုတ်ငါသားကသို့မဟုတ်ငါသမီးကဘလို့ပန်းမျိုးကိုကြိုက်တယ်ဒါပေမဲ့ဦးဇင်းတော်ပန်းလှူတဲ့အခါမှာအနက်ကိုလှူတာထက်ပေါ့နော်အစင်းကိုလှူတာများတယ်ဒီတိုင်းအစင်းလှူတဲ့အခါမှာလေဖះကိုပန်းလှူတဲ့အခါပြောတာဗျပန်းကဖះပဲမလှက်ဘူးနော်လူဘက်ကိုလှက်တာပန်းထိုးတယ်လို့သိပါလိမ့်မယ်နောက်ဘက်မှာဆိုရင်ဗလာကြီးဖះကအဲ့ဗလာကြီးကြည့်ပြီးတော့ဖះမို့လို့ပဲလူကအလှကြည့်ခိုင်းတာလူရဲ့သဘာဝကဒါပေမဲ့ကိုကအာသနကံသေခါလေးကြောင့်ဘာဖြစ်နေလဲမျက်စိကမှုံနေပြီသူလူတဲ့ပန်းတော့ပြလို့မမြင်ဘူးဘာပြနေလဲဆိုကံတော်ထောက်အောင်ပါဒါပေမဲ့အနက်ကတော့ရတယ်လေအဲ့ပန်းလှူတဲ့အခါမှာအနက်ပါတဲ့ပန်းကိုလှူနှံအောင်ကြိုးစားပါတခြားတော့ပြောတာမဟုတ်ဘူးနော်အာသနကံနဲ့ပြောနေတာမလေးတခြားတော့ပြောနေတာမဟုတ်ဘူးရှင်ရဒီတော့နှင်းစီပန်းပဲကြိုက်တယ်နှင်းစီပန်းရတယ်အနက်ပိုင်ပြီးပြီဒါပေမဲ့အဲ့အနက်ပါတဲ့ပန်းကိုလှူတတ်တယ်ကြက်တတ်တဲ့ဆိုတာကိုတအိမ်လုံးသိနေပါစေပြီးတော့ရှားတဲ့ပန်းလည်းပဲမဖြစ်စေနဲ့အဲ့ဆိုကိုကသေကန်နေရဘယ်ချိန်မှသေမှန်းမသိမြင်းနဲ့ရတဲ့ပန်းမျိုးကကိစ္စမရှိဘူးတနေ့မှတစ်ခါရမယ်ပန်းဆိုအဲ့ပန်းပွင့်တဲ့ချိန်မှာဥစဉ်သေရမှာလားအဆင်မပြေဘူးလေပန်းလည်းပြောနေတာဒါပေမဲ့သေရတာသင်္ကန်းသေရဆုံးပဲပမာသင်္ကန်းလှူတာသိသဘောကျတယ်မြို့သမီးဖြစ်အမျိုးသားပဲဖြစ်တော့ကြောက်ဘူးတာကိုအမျိုးသားဆိုရင်သင်္ကန်းလှူတဲ့ခါမှာအေးဟိဘေကိုကိုခံခွင့်ထိုက်တယ်ပေါ့လေဒါလည်းဖျားတဲ့တို့မှမတွေ့ရင်ပါအေးဘေကိုမဖြစ်ဘူးကျန်ပန်းသူတို့ကလည်းအဲ့မျိုးပြီးတော့အမျိုးသမီးဆိုရင်ဝိသခါလို့မန္တတစာဝါမှာပေါ့တဲ့ပြောင်းမှာဝိသခါလို့ကလည်းအဲ့ဆိုသင်္ကန်းတိတ်လှူခြင်းနဲ့တိတ်လှူခြင်းတာလှူတာကိစ္စမရှိဘူးဗျာသူတို့ကလေသင်္ကန်းလှူတဲ့ခါမှာဘူးလေးလှရင်ပြီးရောချင်းလေးလှရင်ပြီးရောအဲ့ဘူးတွေချင်းတွေကသေခါနေမမြင်ဘူးဥစဉ်ပြင်ဖို့အတွက်ပြောနေတာဒီမှာဒါနလောက်တာဟုတ်ပြီနော်အဲ့ဆိုရင်သင်္ကန်းကိုလှူတဲ့ပုံကိုယ်တွေသင်္ကန်းဘူးကုံဖြုတ်လိုက်ပါလှူတဲ့ခါမှာဘူးကုံနဲ့လှူရင်လှူပေးတဲ့ကိစ္စမရှိဘူးဒါပေမဲ့သင်္ကန်းရဲ့အသားနဲ့ပတ်သက်ပြီးကိုသိအောင်လုပ်ထားရတယ်ကန်ကြည့်ဒီစိမှတ်လိုက်ကန်လိုက်ဥစဉ်လို့ဆိုရင်သင်္ကန်းရင်းနေပြီပဲချင်းကန်လိုက်ကန်လိုက်သင်္ကန်းလို့ထင်တာပဲမျက်စိကိုမှိတ်လိုက်ကန်လိုက်မျက်စိမှိတ်လိုက်ကန်လိုက်မျက်စိမှိတ်လိုက်ကန်လိုက်ကန်တဲ့အချိန်တိုင်းမှာသင်္ကန်းထင်ရင်လုံးတော့ပြီဒီကဒါလိုအပ်လို့လားလိုတယ်ကဲတင်ဖို့ကိုညီဖို့ဆေးအောင်ရောက်နေပြီဇက်ငင်ဖြစ်နေပြီကြောက်တော့မှာဖုန်းကြီးတော့ပြင်ဖို့လည်းမလွယ်ဘူးနော်ရန်ကုန်ကကားကြက်ပါပြီနဲ့ဖုန်းကြီးတော့ပြင်တာလားတော့မို့ကြိုသူကသွားခေါ်တာလားမေးကြည့်အောင်လွဲနေအောင်မှဆိုရသေးတယ်သူများကိုအာမကိုနဲ့တော့အနားမရှိတဲ့လူအာကိုသားသမီးဇနီးမယားအကုန်ရှိတယ်အဲ့ဒီပုံကိုနားလည်ဖို့လိုတယ်ပစ္စည်းဥစ္စာပဲမဲ့ပြီးတော့လေရှာနေတဲ့ပြန်ပစ္စည်းကသူများတွေကိုယ့်တော်ကိုယ့်တွေဒါကြောင့်မို့သင်္ကန်းလိုတဲ့ခါမှာဥစ္စာသင်္ကန်းကိုအမြဲတမ်းပုတ်ကြည့်ပါသင်္ကန်းကန်ကြည့်တယ်တော့ဘာဖြစ်ဆိုပိတ်သားပဲတကယ်တော့သင်္ကန်းဆိုပိတ်သားမျက်စိဖွင့်ထားလို့သာသင်္ကန်းလို့ပြောတာလေအကျိုးအစွန်းကြည့်ကြစို့ဒီအချင်းကိုအမြဲတမ်းလောက်ထားတဲ့ဆိုရင်အခုသိခါလေးမှာအမေအဖေတို့မသားသမီးဘာအာရုံပေါ်ဆိုကိုမသိဘူးဒါပေမဲ့ချင်းနေမကောင်းလို့သိရင်လုပ်ပေးသင်္ကန်းတော့ရှာလို့မလွယ်ဘူးသင်္ကန်းဆိုင်သွားဝယ်ဘယ်တော့တော့မှာသင်္ကန်းဆိုတာကပိတ်စပဲဗျအခုအစိုးရသင်္ကန်းထည့်လိုက်ရလို့အရင်ကဆိုရင်သင်္ကန်းလို့ပြောရင်လေမချိုးကသိတယ်လေသင်္ကန်းပဲဘုန်းကြီးတို့လှူလိုက်တဲ့ပိတ်စအလုံးသင်္ကန်းပဲဘိုးလို့ရအောင်ဆိုတော့ဘာလုပ်ရလဲဆိုတော့စက်ပြီးတော့
6လိုက်ရတယ်ပြီးရင်ဆေးဆိုရတယ်ပြီးမှပိုးရတာအဲ့ဆိုရင်ပိဿာသင်္ကန်းပဲဆိုတော့ဗျာအနားမှာကထမိန်လည်းရှိတာပဲလုံကြီးလည်းရှိတာပဲဗျာယောက်ျားတွေ့ဆိုရင်လုံကြီးပေါ့မိန်းမတွေ့ဆိုရင်တော့ထမိန်ပေါ့အဲ့ဒါအလုံးကိုမှန်ပြီးလှူလို့ရတာပဲရှင်ဗျာထမိန်လှူလို့ဘုန်းကြီးထမိန်လှူလို့စင်ပြေပါမလားလာအောင်ပါဖះပထမဝါဆိုပြီးတဲ့နောက်ကတ္တပညင်တော်ရှင်းတဲ့ထောင်းကိုချွတ်ဖို့သွားတဲ့အခါမှာသင်္ကန်းကိုဖះမှာသင်္ကန်းမြန်စားမရှိသေးဘူးလေဖះဖြစ်ကစားဟိုးဗျအဲ့ဒါနဲ့အလောင်းကောင်းမှာသွားခွာတာတဲ့အဲ့အလောင်းကောင်းမှာခွာတဲ့သင်္ကန်းကဘယ်အလောင်းကောင်းလဲမိမအလောင်းကောင်းလောက်ဆိုရင်2ပြည်3ပြည်လောက်ကိုရတာတဲ့အဲ့ဒါခါပြီးတော့လျှော်ပြီးဝတ်တာလူကထမိန်လို့တမန်ထမိန်ပေါ့သင်္ကန်းလို့တမန်သင်္ကန်းပေါ့ဒါမဲ့ထမိန်ပတ်ပြီးသင်္ကန်းလို့မရဘူးလေစေးတော့ဆိုးရမှာပေါ့ဗျာဟုတ်တယ်လေစေးတော့ဆိုးရမှာပေါ့အဲ့ဒီသင်္ကန်းဘယ်သူပေးတာမမေးတယ်ရှင်မကတ္တပပေးလိုက်တာညံနုလွန်းလို့အဲ့မိမထမိန်ပဲလေပတ်ထားတာပဲလေဒါမဲ့ထမိန်တော့သွားမပတ်နဲ့သင်္ကန်းလို့ပုံနိုင်တယ်အဲ့လိုတော့မရအောင်စေးဆိုးလိုက်အဲ့ဆိုရင်ပိဿမှန်တယ်များသင်္ကန်းပဲကိုယ်စိတ်ထဲမှာဒါဆိုရင်ဒီရက်ကန်ဖြစ်နေတဲ့အမေကိုတတိယအောင်လုပ်ပေးပါသောနာမထေကနေတော့သူ့ရဲ့ဖေကိုတတိပြန်နေအောင်ပေါ့နော်အဖေခေါ်ပြီးတော့လုပ်ပေးတယ်လို့ပြီးတော့အဖေအတွက်ယူစုတယ်ကုသိုလ်လုပ်ပေးထားတယ်ပြီးတော့အဖေကဘယ်ဘုန်းကြီးကိုကြီးညိုလဲဆိုတာလဲရှာတာအောင်သိအောင်လုပ်ထားအောင်သူမကြီးညိုတဲ့ဘုန်းကြီးတန်ကြရင်ဒေါသထွက်အောင်မှာဆိုလို့သူကြီးညိုတဲ့ဘုန်းကြီးလည်းဖြစ်ရမယ်အဲ့ဒီဘုန်းကြီးကိုမှန်းပြီးတော့သမတန်ကမှန်းပြီးတော့သမဖះမှန်းပြီးတော့သင်ကလှူပေးမယ်မကန်ကြီးဆိုသူကရက်ကန်ကန်ပြီးဟောထပ်ပါမသိခင်ထိမှန်သိတယ်ဗျာ။အော်သင်ကလှူတယ်သူသိရင်အာဘနကစိတ်ကသင်ကလည်းမြန်အောင်တော့တာပေါ့။ပန်းလှူတယ်ဆိုတာကခုနသောနာမထေရဲ့အဖေကိုလုပ်ပေးတယ်ပုံစံတခါကျရင်တရားခွင့်ပေးတာရှိတယ်။တရားလည်းတတိထားတော့အိမ်မှာရှိတဲ့လူတွေငါဘာတရားကြိုက်တယ်ဆိုတာသိအောင်လုပ်ထား။တရားကအတန်ပဲတချို့ရှိသေးတယ်ယောဂတဲ့ကနောက်တခြားတရားကိုကြိုက်တယ်ကိုကတရားတစ်မျိုးကြိုက်တယ်ဘုံရမတူးတယ်တပါးနဲ့တပါးဦးဇင်းတို့တရားဆိုတော့တေကနေလို့အဆင်မပြေတော့ဘူးသူငေါ့တယ်ထင်နေပါဆိုလို့ဟာငါမဖွေပြီးမှလည်းကွာကြားဖို့တဲ့တန်တယ်မှာဒါအဆင်မပြေဘူးပေါ့နော်ဒါပေမဲ့ကြားနေကြဆိုအဆင်ပြေတာကြီးပဲကြားနေကြဆိုကြိုက်သွားတာပဲထုံးစံပဲအဲ့ဒါသူကြိုက်တဲ့တရားကိုဖွင့်ပေးရတယ်ကိုကြိုက်တဲ့တရားမဖွင့်ပေးရဘူးတချို့ကဘူးမသိမသိမနေ့ဒီတရားကိုကြိုက်တယ်သူလည်းကြိုက်မှာပဲသွားလို့တော့အကြမ်းနေတယ်လားမသိဘူးသူကြားနေကြတဲ့မဟုတ်ရင်သူကညင်းတယ်ဗျာပိတ်ထားလိုက်ပါလို့ပြောရင်ကိုစိတ်ထဲမှာတောက်ကမဖြစ်နဲ့ငါဗျာတရားနာနေကြအခုတရားတော်မှာပြန်ပိတ်ခိုင်းနေပြီတောက်ကမဖြစ်နဲ့သူမကြိုက်တဲ့တရားမဟုတ်လို့ဒါကြောင့်မို့တရားလဲကိုကြိုက်တဲ့တရားထပ်နာပြီပါထပ်နာပြီပါအိမ်မလေးအမေကတော့အဖေကဒီတရားကိုခဏနာတယ်လို့ထင်အောင်နာပြီလိုက်အဲ့ဆိုရင်ဒီတရားကိုကြိုက်မှန်းသိရင်အဲ့တရားဖွင့်ပြတယ်ဘာဖြစ်ဖြစ်အတန်ကြောင့်ပဲဖြစ်ဖြစ်အနံ့ကြောင့်ပဲဖြစ်ဖြစ်အထိတွေ့ကြောင့်ပဲဖြစ်ဖြစ်ဒါကသောတာဒါကကာနဒါကကာယကြိုက်တာနဲ့ပြောင်းလို့ရတယ်ဒါအတဏကံလို့ပြောတာရှာတာပေါ့နော်ဒါကြောင့်မှားလဲမှားတာပေါ့ငါသေခါနေကြရင်ပေါ်လည်းပြောမှာအမေသိမယ်ဆိုအိမ်မလာသေးနော်လမ်းမမသိနဲ့ဆိုပြီးဘာမှလုပ်လို့မရဘူးဟုတ်လားမလားဒါမဲ့တော်တော်များများတော့ဗျာဥပိ္ပစရကကံရှိရင်ပေါ့နော်ကောင်းကောင်းသိကြပါတယ်အဲ့ဒါကိုမှရှိနေပြီလားအဲ့လိုကံပြောင်းပေးမယ်လို့ရှိပြီလားရှာတာရှင်များကြွားခဲ့ပါမှန်လေကြွားပြီးမယ်လေကြွားတဲ့တိတော့စောင့်အောင်လေဟုတ်တယ်လေကြွားပေးမယ်ပင့်တာပင့်လာပေးမယ်တာမန်ရှင်တဲ့ချိန်မှာတော့မှကုသိုလ်အောင်လုပ်ပေးတာပဲဗျသိမဲ့လူတယောက်တော့မလုပ်ပေးရစရာအကြောင်းမရှိဘူးကုသိုလ်လည်းရတယ်ဘဝလည်းကောင်းတယ်ခေါ်လိုက်ပင့်တာပင့်လိုက်ဒါမဲ့လာတဲ့တိတော့စောင့်အောင်ဟုတ်တယ်လေကိုကလမ်းမှာရှိတော့မသိတော့ကိုတော့ကပြရမှာဒီမှာငါတော့မဆောင်လိုက်ဘူးခေါ်ပါရပါတယ်ပင့်ပါဒါကြောင့်မို့အနေနာကိုကအိမ်နေတယ်ပေါ့နော်ကိုအိမ်နာမှာပဲဘုန်းကြီးရှိတယ်အဲ့ဒီဘုန်းကြီးကိုလည်းပဲအာကိုထားဒါပြင်အာကိုဆိုတာ
သန္တရာအတွက်အာကိုလိုရတဲ့ခြေနေကိုတော့ဖန်တီးရမှာပေါ့နော်ရှာတာအကောင်းဆုံးတော့ကိုကိုပဲရှင်ပြကိုကိုပြင်းလို့မရတော့ရတယ်ကံပြောင်းမယ်နောက်ထပ်နံပါတ်3စနကစာလုပ်တယ်ဥပဒံပကဆက်ဖြစ်တယ်စာလုပ်ဆက်လုပ်အဲ့လိုဆက်လုပ်တာများရင်လူကကုသိုလ်ဆွဲသွားတယ်အကုသိုလ်လဲလာတယ်အဲ့ဒါဥပပိလကအဲ့ကံဘာကံဆိုရင်အာစိတ်နဲ့ကံပေါ်တယ်အာစိတ်နဲ့ဘာသာပြန်တော့မပြတ်လောက်ထားတဲ့ကံပေါ့ do with again and again အထက်ထက်လောက်တာထက်ထက်ဆိုတာတရထက်နဲ့ထက်ထက်လောက်တာပြောတာမဟုတ်ဘူးလေးတိုင်းလည်းဖြစ်မယ်တလားချားတလားချားလည်းဖြစ်မယ်သို့မဟုတ်တစ်ခါတည်းလောက်တာမှန်ပေမဲ့စိတ်ထဲမှာစွဲနေတာလည်းဖြစ်မယ်အဲ့ဒါအာစိတ်နဲ့ကံပဲဟုတ်ပြီဦးဇင်းတို့အာစိတ်နဲ့ကံရဲ့အစွမ်းကိုကြည့်အောင်အစားတက်တမဲကိုမဖြစ်မနဲ့ထားတာမိသွားမှာဆိုလို့အစားတက်သူကကံကြည့်မယ်ဆိုရင်ဂရုကံဖြစ်တာလားကျွလို့နဲ့ကံတော့ဆိုတော့ဂရုကံစနကဥပထမကဥပဗလကဥပကေကာရကကံအားလုံးသူကျွလို့မိလိုက်တဲ့အတွက်သူကဂရုကံဖြစ်သွားတယ်ဗုဒ္ဓရဲ့တရားကိုနာပြီးတဲ့နောက်ဗုဒ္ဓကိုသိယုံကြည်တဲ့ပုဂ္ဂိုလ်တရားပုရုဇဉ်ဘဝနဲ့ဖျက်ရှင်တရှိထင်ရှားကာလမှာပေါ့နော်ပုထုဇဉ်ဘဝနဲ့အသက်ပေးပြီးကြီးညိုတဲ့ပုဂ္ဂိုလ်ဟာသာတတ်ပဲဦးဇင်းတော်အသက်ပေးပြီးကြီးညိုတာမဟုတ်ဖျက်တယ်မတွေ့ဘူးဒါတောင်မှကံရဲ့ချင်းတွေဦးဇင်းတော်သိနေရလေမကျွန်းသေးဘူးကံချင်းတွေသိနေသူဆိုကိုသိတာပေါ့အော်ငါအဖေတက်လိုက်ပြီငါ group ကံသိရင်တော့လူတိုင်းပြောနေတယ်အဝီစီပေါ့နော်အဝီစီကြောင့်ပဲသိပြီးသားဒါပေမဲ့တတိထားဖို့ကဥပပိလကကံဆိုတာကနှိမ့်ဆက်တာပေါ့နော်တခါကျရင်ကိုယ်မကောင်းတာလုပ်ထားတယ်အဲ့မကောင်းတဲ့အတွေ့တွေးနေရင်ကုသိုလ်ကမဖြစ်တော့ဘူးအကုသိုလ်ကကုသိုလ်နှိမ့်ဆက်တဲ့ခေါ်တာကိုစားပေါ့နော်ဒါပေမဲ့အဝီစီကြမဲ့အစားတန်ကိုစားမရဘူးကံဆိုတာပြင်လို့ရတယ်ဘာနဲ့ပြင်လဲအာစိတ်နဲ့ကံအထက်ထက်လောက်တာသူငယ်ရွယ်စဉ်ကာလကဆရာအကိုမှားပြီးတော့အဖေကိုတတ်ခဲ့တာမှန်ပေမဲ့အခုနောင်တရပြီးတဲ့နောက်ဗုဒ္ဓကိုကိုွယ်တယ်ဗုဒ္ဓသည်ကမ္မဝါဒီကန္တာနေအမိကန္တာနေအဖဘောဓန္တရာသွားတဲ့အခါမှာကံကနေဖန်တီးပေးတာဖြစ်တဲ့အတွက်အခုကျွလွန်တဲ့ဂရုကံတော့ငါတားလို့မရတော့ဘူးကျွလွန်ပြီးသွားပြီငါအဝေစီရောက်မယ်ဆိုငါသိနေပြီသားရောင်းမှမို့လို့ကြောက်ပြီးတော့မလုပ်ရင်လို့เสียလမ်းမရှိဘူးအဲ့ဒါကြောင့်သူကပြင်းတယ်အိုးဗုဒ္ဓပြိဋ္ဌာန်စံတယ်ဆိုစကားကြားတာနဲ့မူးလဲတဲ့သူပဲအမတ်တွေကစဉ်းစားရတယ်တဲ့တရားပြိဋ္ဌာန်စံပြီးဆိုတဲ့စကားကိုမပြောရက်ဘူးတိတ်ကြည်ညိုတာဟိုးဗျာအဲ့ဒါမှန်းသာကြည့်တာဥဒ္ဒဘလို့လောက်တဲ့ဘလောက်လောက်မလဲဆိုရင်စနကဥပဒမကစတက်လောက်တာလောက်တော့ပါဗျဥပပိလကအကုသိုလ်ပြန်ပါသွားတယ်ဒါပေမဲ့ကံဆိုးတာကတော့ကျွလွန်တဲ့ကံဂရုကံဖြစ်နေလို့ဂရုကံမှာမဖြစ်ရင်မလီဒီလူရမလွယ်ဘူးဒါပေမဲ့သူကိစ္စကိုကံကိုလုပ်တယ်ဒါကြောင့်ပရမတ္တဉာဏသူတင်တာသူဒါပဲပရမတ္တဉာဏတော့ကောက်ွယ်ပေးတယ်တန်ခါတင်တာတော့တကယ်တင်တာတော့ရှင်မကတ္တပါပေါ့နော်တန်ခါတင်ရတာဒါပေမဲ့နှောက်ရှက်မရှိအောင်ကောက်ွယ်ပေးတာသူအမိတ်ထုတ်တယ်ဒီဝါရဲသုံးတာရာဇဂျုံနာကိုဘယ်တန်ခါမှမကတ်နဲ့ဘာဖြစ်လို့ဆိုမကြည်ညိုလို့မဟုတ်ဘူးလာဖြစ်မှာဆိုလို့တရားဟောတဲ့တရားကိုတန်ခါနဲ့တင်တဲ့အခါမှာနှောက်ရှက်ပေးပြီဆိုရင်ဒါတရားမဝင်ဘူးလေဒါကြောင့်နှောက်ရှက်ပေးသူမှန်တယ်များကိုပြစ်ပေးမယ်ဘယ်သူမှမလာနဲ့တန်ခါနဲ့တင်တဲ့ဒီသူလုပ်တယ်တခါတည်းတော့မဟုတ်ဘူးမသိမချင်းသိတဲ့ထိကုသိုလ်ကိုဇနကစလုပ်တယ်ဥပဒမကဆက်ဖြစ်တယ်စလုပ်တယ်ဆက်ဖြစ်တယ်သူပရမဇုံကျွလွန်တဲ့ကံရဂရုကံဖြစ်နေလို့ဒါ၄ခုစလုံးညှိသွားတာဒါပေမဲ့ကံရတဲ့ဘာဝထူးဆန်းနေတယ်မကောင်းတာကိုလုတ်ခဲ့တာမှန်ပေမဲ့ကောင်းတာကိုလုတ်တာသည်ရည်ရွယ်ချက်ရှိတယ်တာတပဋိကာတထာယအဖေကိုတတ်တဲ့ကံပြောင်းစေခြင်းတဲ့ဆန္ဒနဲ့လုတ်တဲ့အတွက်ကံကပေါ့သွားတာအာစနကံပေါ့တဲ့အတွက်တခြားမရဘူးဝိဇိမရဘူးလောဟ
公比，老说啦，G 公比个 O，G O 三 O 的嘛，都可看的，看不喏，没不。只有啊，古都就比那边得大多的边，古都就比啊吃单多啦。第二个如果呢，也得为自大为自大为。被世界保障，就听嘛不喏，没有在，譬如在干我做了那包裹，现在没偏南部拉了，偏南的，他比没听的过多不讲话了不喏。ဥပမာဆိုတော့ဒီဘဝမှာသူအရိယာဖြစ်ခွင့်ရှိပေမဲ့လို့အဖေကိုတတ်လိုက်တဲ့အတွက်အကြာကြီးနေပြီမှာအရိယာဖြစ်မှာအဲ့ဒါတော့ကွာသွားတာပေါ့နော်အရိယာဖြစ်နေတာကြီးပဲဒါပေမဲ့ကျွလွန်တဲ့အကံပြောင်းကျင်တဲ့ဆန္ဒတော့ရှိဖို့တော့လိုတယ်အဲ့ဒါဥပနိတိယပဲဒါကြောင့်အမြဲတမ်းရေးတယ်မလားတာတာပတိကာတထာယကျွလွန်တဲ့အပြစ်တကယ်ကြည်ကျင်တဲ့ဆန္ဒရှိဖို့တော့လိုတယ်အဲ့ကျွလွန်တဲ့အပြစ်ကိုဖုံးကျင်တဲ့ဆန္ဒနဲ့တော့မရဘူးတချို့ရှိတယ်အပြစ်ကိုကျွလွန်တာမသိအောင်ငါမသိမရဘူးရွေချက်မှန်ဖို့လိုတယ်ရွေချက်မှားရင်တော့ကံအပြောင်းအခုကြည့်ဂရုကံကျွလွန်တာမှန်ပေမဲ့အဝေစီကိုကြားမဲ့ပုဂ္ဂိုလ်တရားအာစနကံလောက်တာများတဲ့အတွက်အဝေစီမရောက်တော့ဘူးဒါပဲလို့ဆိုမဟုတ်သေးဘူးဗျာပိစိကဗုဒ္ဓဖြစ်ခွင့်မှာရသွားတာဒါကြောင့်ဦးဇင်းတို့ဘာကြောက်နေရလဲကပြောဂရုကံကျွလွန်ထားတာလားမဟုတ်ဘူးဂရုကံကျွလွန်တာမဟုတ်တဲ့အဝေစီကြားစရာအကြောင်းလည်းမရှိဘူးဘာကြောက်တာတော့ပြီးတော့ပြောသေးတချို့ဖြိုသက်မှာဇာတသက်မှုလို့ကျန်ကျန်ဖန်ဖန်ရှောင်းမပြောနဲ့မိမိတာရဆိုတာသောတာပန်နော်ဇာတသက်ကပိစိကဗုဒ္ဓလောင်းအဲ့တော့ကိုယ်ဆင်းဘာမှမဟုတ်ဘဲနဲ့တချို့အဖေဆိုတဲ့ပုံကိုယ်တွေအမေဆိုပုံမင်းအဖေတက်တယ်မင်းဇာတသက်လောင်းဇာတသက်ဖြစ်မှာပြန်ပြောအဖေကရောမိမိတာရမလို့လားကျန်ကျန်ဖန်ဖန်သူတို့ဒုက္ခရောက်မှကြောက်သာသမီကိုယဉ်ကျေးအောင်အသိဉာဏ်ရှိအောင်လို့သူမထည့်ပေးပဲနဲ့သာသမီစော်ကားမှကြောက်နေသေးတယ်ထားပါအာစနကန်ဆွမ်းပြောပြတာနော်လောက်ဆွမ်းတယ်လဲဆိုတာဒါကြောင့်မို့ငါကအပြစ်ရှိတယ်ဆိုပြီးတော့နောင်တရနိုင်မဲ့စာအဲ့ဒီအပြစ်ကိုပူစားခြင်းနဲ့ဆန္ဒနဲ့ကောင်းတာလုပ်နေပါစပါဆက်ပါစပါစနကဥပဒနာကစလိုက်တယ်ဆက်လိုက်တယ်များရင်ဥပဒနာကအကုသိုလ်ပါသွားတယ်နော်အခုဦးဇင်းတို့ကဂရုကံမရှိတဲ့တော့ကံသိကောင်းတယ်စားတယ်ဆိုတာနဲ့ဥပမိလကဖြစ်သွားလွယ်သွားပြီစာရတကတော့ဂရုကံဖြစ်နေလို့သာမလွယ်တာဒါကြောင့်မို့ဦးဇင်းတို့ဘဝမှာပေါ့နော်အရိယာဖြစ်ဖို့သိလွယ်တယ်အရိယာဖြစ်စေတဲ့ကံဦးဇင်းတို့မှာရှိတယ်ဘဝနဲ့လောက်ထားတယ်အခုအရိယာဖြစ်ခြင်းနဲ့ဆန္ဒနဲ့ရှိနေရတယ်ပြီးတော့အရိယာမဖြစ်အောင်တာမဲ့ဂရုကံနဲ့ဦးဇင်းတို့မှာမရှိဘူးဒါကြောင့်မို့ why worry ဘာကြောင့်ပြောသိရင်အပယ်ကြမှာကြောင်းတယ်ဘာလဲဒုစရိုက်လုံးနေလို့လားကိုစီပွားနဲ့ကိုသားသမီးနဲ့ကိုပျော်ပြီးနေတဲ့ပုဂ္ဂိုလ်တွေရှင်မြတ်သားသမီးနဲ့ပြောတာအပယ်မကြဘူးလားကျဉ်းကျဉ်းဖန်ဖန်သားသမီးနဲ့ပြောတာပဲကြားစရာလားဗျာအပယ်ကြားခြင်းအကြောင်းဖြစ်တဲ့ဒုစရိုက်မလုံးနဲ့လေနာနေကတိကကမ္မဆိုကုသလကမ္မဥပကနာခဏကတ္တသာရူပနာကမ္မပိစိဏပိစိဆိုကုသိုလ်အကုသိုလ်နဲ့ပတ်သက်ပြီးတော့ကုသိုလ်ကြတော့မလုပ်ဘူးဒုစရိုက်ကြတော့လုပ်တဲ့ပုဂ္ဂိုလ်လားပယ်သွားတာလေအခုနရှင်မြတ်ပြောတော့သောက်ချစ်သမီးကိုချစ်တဲ့စိတ်တွေကအပယ်ကြဆိုသိခါနိမှာတော့မစွတ်နဲ့ပြောတာမသိခင်ကြက်တော့ချစ်မှာဖြစ်တိရရမင်းသားသူမိမမချစ်ပဲနေမလားဒါမဲ့တရားကိုကျင့်တဲ့ချိန်ကစပြီးတော့မေးထားလိုက်တယ်ဒီတိုင်းပဲရတော်တွေကသူယောက်ျားမချစ်ပဲနေမလားချစ်တာပေါ့ဒါမဲ့ဘိက္ခုနီဝတ်တဲ့ချိန်ကစမေးထားလိုက်တယ်အဲ့လိုပြတ်ဖို့လိုတယ်နော်ချစ်နေမဟုတ်ချစ်လို့ရတယ်ဒါမဲ့လူဆိုင်မကျွလို့နဲ့သားကိုချစ်လို့သမီးချစ်လို့ယောက်ျားချစ်လို့မိန်းမချစ်လို့ဆိုတဲ့အချစ်ဆိုတဲ့နောက်မှာလူဆိုင်မပါစေနဲ့အဲ့ဒါမှားတယ်ချစ်လို့ရတယ်နော်ချစ်တာသာဟဇာတာကံမှာပဲလေအဲ့ဒီချစ်ကိုအကြောင်းပြုပြီးတော့လူဆိုင်ကျွလို့မှာနာနေကတိကကံမှာဖြစ်မှာနော်အော်တကားလေးကိုကိုမတကားရှိတယ်အဲ့တကားလေးကိုတုတ်တဲ့အောင်မြင်အောင်ဆိုပြီးတော့ဥစဉ်တော့လူဆိုင်ကျွလို့ပြလို့မရဘူးကျွလို့တော့တားပြရမှာနော်အဲ့ကြောင့်အာစနစ်ကံကိုချက်မသေးပါနဲ့ဟုတ်ပြီနော်ဒါကဇာတသက်ဆရာဦးစင်ပြောမယ်ဇာတသက်ဆရာကတိပိတာဒီဝတ္တ
ဝင်လာတော့ဘုရားကြည့်ယူတာပဲနရုဒ္ဓမင်းသားနဲ့အတူ6ယောက်ဥပလေးကိုခဏဖယ်လိုက်ဥပလေးကကျွန်းဥပလေးကျွန်းပါမယ်ဆို9ယောက်သူတို့ရဲ့စိတ်ကိုကြည့်အောင်တချို့ထင်တယ်ဒီဝက်ချန်ပီယံလို့ဝင်လာတယ်ထင်တာမဟုတ်ဘူးသူတို့6ယောက်တိုင်ပင်လိုက်တယ်ငါတို့ကပါကီမျိုးလဲဖြစ်နေတယ်ပြီးတော့ဘင်းရဲ့သားတော်တွေဘင်းရဲ့အမျိုးနွယ်တွေဖြစ်နေတယ်ငါတို့မာနသိကြည့်တာဒါလည်းဟုတ်တာပဲဘုရားကြွတာလည်းမဟုတ်ဘူးမရှိကုန်ဘူးလေငါတို့မာနသိကြည့်တယ်သာသနာ့ထဲဝင်တဲ့အခါမှာအဲ့မာနကြီးနေငါတို့အောက်ကြတော့ကြဖြစ်မှာဒါကြောင့်မို့ငါတို့ရဲ့မာနကိုချုပ်ဖို့အတွက်ငါတို့ရဲ့ကြုံကိုအရင်ရမ်းပြခွင့်ပေးမယ်ဥပဒေရင်ပြုခိုင်းတာဘာအတွက်ရှိခိုးဖို့အတွက်သာသနာမှာတရက်ချင်းတရက်ရှိခိုးရတယ်အဲကြောင့်ရမ်းရချုပ်ဆိုတာတိမ်ဝင်တာနဲ့သူတို့နိုင်ကြည့်နေရတယ်ကံမောဖတ်တဲ့ပုဂ္ဂိုလ်ကဖတ်နေတယ်နိုင်ကြည့်တဲ့ပုဂ္ဂိုလ်ကြည့်နေရတယ်ဘယ်ချိန်မှာဧဝမေတ္တံဒါရယမိဆိုတာမိဆိုတဲ့စကားလုံးဘယ်ချိန်မှာဆုံးတယ်လဲအဲ့ဒါမှတ်ထားရတယ်ရှင်းနိုင်15နဲ့ဘယ်မိနစ်စသည်ဖြင့်အကုန်လုံးတိတိကျကျမှတ်ထားရတယ်ဘာအတွက်နောက်ဖြစ်တဲ့ယဟန်တွေအားလုံးကသူ့ကို respect မာနချိုးတာပဲသူတို့မာနရှိမှန်းသိတဲ့ပုဂ္ဂိုလ်ဒါကြောင့်မာနကျိုးအောင်ဆိုပြီးတော့သူတို့ရဲ့ကြုံပထမဆုံးရမ်းပြခွင့်ပေးလိုက်တယ်ဒါပေမဲ့သူကတရားမရှိပဲနေမလားတရားရှိတာပေါ့ရှိလို့ပဲသူကဘာဖြစ်လဲအပင်ញင်ရတာတော့အပင်ញင်ကငါရူပဇံ5ပါးအရူပဇံ4ပါးအဲ့ဒီ9ပါးပေါင်းမှအပင်ញင်ဆိုတာရတာတာမန်မဟုတ်ဘူးနော်တတ္တတရားမရှိပဲနဲ့တာမန်တဲ့မဝင်နိုင်သလိုတတ္တတရားမရှိပဲနဲ့အပင်ញင်မရနိုင်ဘူးသူရသွားတယ်အဲသူမှားတာဝိသမလောဘအမျိုးကုံဇာတိကုံပေါ့ခက်ပါလေနေရာနဲ့မသွားမလုံးနဲ့သူကအမျိုးကုံဇာတိကုံနဲ့ရှင်သာရိပုတ္တရာအရေးပေးတာကိုသူမချိုက်ဘူးငါသူနဲ့မျိုးတော်တယ်လေဟုတ်တယ်မျိုးတော်တယ်လေပြီးရင်ငါသူရောက်ပါအားနမငါပေးတာလားတကယ်ဆိုငါအရေးပေးနေတာပေါ့ကုသိုလ်ရေးတို့သတ္တနာရေးတို့မှာအမျိုးအရေးပေးစရာမလိုဘူးသေလသမာဓိပညာအားကောင်းတဲ့ပုဂ္ဂိုလ်အရင်ဖြစ်တဲ့ပုဂ္ဂိုလ်ဦးစားပေးတာအဲဒါကြောင့်ဦးဇင်းတော်သတ္တနာမှာဆိုရင်ပထမဆုံးသံဃာကရှင်ကောဋိညရှင်ကောဋိညသေလသမာဓိပညာပထမဆုံးပြည့်တာဒါကြောင့်မို့သတ္တနာတစ်မျိုးသားလုံးပေါ့နော်တဝင်းလုံးနဲ့သူ respect ပေးရတယ်အဲ့လို respect ပေးခံမှာဆိုလို့ကိုအားနာတာလေရှင်ကောဋိညရတယ်သိချင်ယူတာပဲဖတ်ကြည့်လိုက်အောင်ဦးဇင်းဟောတာလည်းရှိပါတယ်ရှင်ကောဋိညပထမဆုံးရန်ဖြစ်တဲ့အတွက်ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့ဆိုတာကတဝါရာပြီးမှသာနာနဲ့ရောက်လာတာလေဒါပေမဲ့ရာထူးရကြည့်မယ်ဆိုရင်လက်ဝဲလက်ရဖះရဲ့ညာဘက်နဲ့ဘယ်ဘက်မှာထိုင်ရတယ်ဖះရဲ့နောက်မှာကအကြီးဆုံးဖြစ်တဲ့ရှင်ကောဋိညထိုင်ရတယ်ဒါပေမဲ့အရင်ရန်ဖြစ်တဲ့ရှင်ကောဋိညကိုနောက်မှတက်လာတဲ့ရှင်သာရိပုတ္တရာရှင်မောဂလန်ဒီလိုခေါင်းပုံသွားတာလေကြီးညိုလို့ပေါ့နော်အဲ့ဒါနဲ့သူကစဉ်းစားတယ်ရှင်ကောဋိညမဖြစ်သေးပါဘူးမဖြစ်သေးပါဘူးဖះပြီးရင်သူတို့နှစ်ပါးအကြီးဆုံးလူတွေရဲ့အမြင်မှာဆိုတမျိုးမြင်ပါလေဘေးမှာထိုင်တာမှန်ပေမဲ့လို့နောက်မှရှိတဲ့ပုဂ္ဂိုလ်ဘာဖြစ်လို့လေးပြီးနေရတာလဲလူတွေမြင်မှားနိုင်တယ်ငါသာရှိနေမဲ့ဆိုရင်ငါ့ကိုအလေးပေးနေတာနဲ့တည်းသူများထင်သေးတယ်ဖြစ်လာလိမ့်မယ်မဖြစ်ပါဘူးလေဆိုတော့အဲ့ဒီချိန်ကလေးနေတော့တော်တော့သွားနေတာတည်ရတိပဲဘာဖြစ်လို့လဲဆိုတော့သူများအထင်သေးပြီးတော့အပြစ်ဖြစ်မှဆိုလို့တဲ့ဒါသာသနာရဲ့ဂုဏ်သိက္ခာပဲဗျသာသနာမှာအမျိုးဆိုတာမရှိဘူးအမျိုးဆိုတာမရှိဘူးသီလသမာဓိပညာပဲရှိတယ်ဒါကြောင့်မို့ဆိုလို့တတိထားရမယ်ဒီလောက်ပဲပြောလို့ရမယ်ဒီတဲ့ပို့ပြောလို့စင်မပြေဘူးပေါ့နော်ဟိုတေဝရရသွားတယ်သူမပေးလို့အဲ့အမျိုးကုံဇာတိကုံအဲ့မှာပေါ်လာတော့အိတ်သာပေါ့ဗျာခြေဝင်တာဒါပေမဲ့အဘိညာဉ်မပြောက်သေးဘူးနော်ခြေဖြောင်းတဲ့အဘိညာဉ်မပြောက်သေးဘူးပထမဆုံးသူကျွလွန်တာကဖះကိုလေလောက်ကျန်တာပထမလေးသမားနဲ့ဖះဒုက္ခမရဘူးအရဏမေတ္တဘေကအနဝကတော့လေဖះကဘယ်တော့မှမတတ်ခဲ့တာလေဖះလောက်သွားတော့အခုလေသူဘယ်သူမှတတ်လို့မရဘူးသူကံကောင်းမှပြိမှန်ဆမ်းမဒုတိယတစ်ကြိမ်နာလာဂရိစင်နဲ့တ
တရတဲ့ချိန်6မောင်းဖြုတ်ပြီးတော့3ချိန်တိလောက်ကြတာဗျအဲ့မှာကလေးကသူကလောဟိတုတ်ပါရကကန်ထိုက်သွားပြီဂရုကန်တစ်ခုနော်တတိထားဖို့ဂရုကန်တစ်ခုရသွားတယ်နောက်တစ်ခုတပည့်တဲ့ဆရာလည်းစောင့်ထက်တယ်တန်ကောင်တစ်ချက်ကွက်တော့ဖြစ်တာသူလှုပ်တဲ့ထဲမှာပေါ့နော်သူ့ယုံကြည်မဲ့ပုဂ္ဂိုလ်ကနဲလာတဲ့တွေ့လူတွေကိုယုံကြည်လုံးမှာသူကစီဝေးလှုပ်လိုက်တယ်သူ့ရဲ့တပည့်တွေကိုပြောပြတယ်ငါဖျက်စီသွားမယ်ဖျက်စီသွားပြီးတော့ငါတောင်းစရာရှိတယ်ပြောစရာရှိတယ်တစ်ရဟန်းမှန်ရင်တက်တက်လုံးစားရမယ်သူတောင်းတဲ့ထဲမှာပါတယ်ဖတ်ကြည့်လိုက်နော်ပြီးတော့ရဟန်းမှန်ရင်သူများပင်တဲ့ဆုံးတော့မှမစားဘူးဆိုလိုတာဆုံးခံမဲ့စားရမယ်ပြီးတော့ရဟန်းမှန်ရင်သင်္ကန်း3ထည့်ပေါ်ဝင်မယ်ဒီတက်ဘူးမဝင်ဘူးတော်တော်ဆိုးတဲ့လူပဲပြီးတော့ရဟန်းမှန်ရင်တဲ့ကျောင်းလူမခံတဲ့တက်တက်လုံးတိုးထဲမှာပဲနေရမယ်တော်တော်ဆင်မပြေဘူးလေတော်တော်ကိုဆင်မပြေတာတော်တော်မှနေမြို့မှနေကြိုက်တာနေတော်တော်မှသာနေရမယ်ဆိုတော့ကြံကုန်မှာနေခွင့်အောင်ရမှာမဟုတ်ကိုတော်သားလေတော်တော်နေရမှာပေါ့သူတောင်းတယ်မှာထိတ်ဆုံးကအေးတက်တက်လုံးတကူပါလာတာဗျအဲ့ဒါနဲ့သူရတဲ့ဘက်တွေကပြောတာပေါ့ရှင်ပြဓာတ်ရမဖြစ်နိုင်ဘူးနော်အေးမဖြစ်နိုင်လို့ငါသွားတောင်းတာလေပြပယ်မလို့ငါသိတယ်တောင်းတယ်မဖြစ်နိုင်ဘာလို့တောင်းတာလဲမင်းတို့မှတ်ထားကွာတဲ့လူဆိုတာကတဲ့ခေါင်းပါတဲ့ကျင့်ခေါ်တာပေါ့နော်တနာသလိုလိုပြီးတော့ရှောင်းချင်းသလိုလိုလုပ်ရင်တိတ်ထင်ကြည့်တာကွာတဲ့ဒီဝရခေတဲ့သူတော့မဟုတ်ဘူးဗျတိတ်မြင်ကျဲတယ်ပြောမှာပေါ့သွားတောင်းတယ်ဘုရားပယ်လိုက်တယ်ဘာဖြစ်လို့လဲအသားစားခြင်းမစားခြင်းအခုတဖြစ်ခြင်းမဖြစ်ခြင်းနဲ့မဆိုင်ဘူးအသားမစားလို့ရဟန္တာမဖြစ်တဲ့ပုဂ္ဂိုလ်အသားစားတဲ့ခါမှာရဟန္တာဖြစ်သွားတာပြောပြီးသားမာတိကမာတာဝတ္ထုပြောပြီးသားနော်ရှင်မြတ်ရဲ့အဲ့ဆိုရင်သူတို့အသားမစားဘဲနဲ့နေရောရဟန္တာလုံးဝမဖြစ်တော့ဘူးလားလို့မေးကောင်းမေးလိမ့်မယ်ပေါ့နော်ဥစ္စာတော့မသိနိုင်ဘူးဒါပေမဲ့သိကြတာတော့ block ဖြစ်နေတာဒီအသားမစားဘူးတော်ရီဆိုတာသူစရနဲ့သူလာတာတဲ့သူစရနဲ့သူလာတာမို့လို့သူကြိုက်တာလေးကိုသူစားမှာပေါ့တဲ့ပြီးတော့သူကြိုက်တာသူစားတဲ့ဆိုတဲ့အပြင်လူတွေကသူတို့ကြိုက်တာလေးနဲ့လှူမှာပေါ့တဲ့ဒါလည်းဟုတ်တာပဲသူကြိုက်တာလှူတယ်သူကြိုက်တာကိုသူကအသေးအံကြိုက်နေတဲ့ဟာရောတခါကြီးဒါရက်မစားဘူးဖုံဖုံတော့သူအောက်တာပေါ့လှူရှင်ပုဂ္ဂိုလ်အောက်တယ်လေအဲကြောင့်အဲ့ဒါနဲ့ပတ်သက်ပြီးဖျက်ပေးလိုက်တယ်ပြီးတော့သင်္ကန်း30ဘလို့ဖြစ်မှာလဲဗျကိုတိုးထွေသင်္ကန်း30နဲ့နေလို့ရတယ်အဲ့တခါကြီးလှူတာဆိုတော့မိုးဖို့ဆရာတော့ဘလောက်တနာဖို့ကောင်းတယ်ကိုကတနာနေတာပါတို့ရတယ်ကြီးကျွတ်သွားပြီပေါ့သူကလှူတဲ့မြတ်သင်္ကန်းကိုလက်ခံပြီးချက်ချင်းပို့ပေးတယ်လေဘာဖြစ်လို့ဆိုတော့လှူရှင်ပုဂ္ဂိုလ်တွေအကျိုးများစေခြင်းလို့ရှင်သာရိပုတ္တရာရှင်မောဂလရှင်မကတ္တပလုပ်တဲ့ဒီပေါ့နော်ဒါမဲ့စဉ်းစားကြည့်လှူတဲ့သင်္ကန်းကိုလှူတဲ့သင်္ကန်းကိုဘလောက်ပင်ပန်းမလဲဘလောက်ခက်ခဲမလဲဒါမှသူ့အနေနဲ့မပင်ပန်းဘူးလို့တွေးကောင်းတွေးမှာပေါ့နော်လူပဲပြန်ပင်ပန်းတာပေါ့ဘုံကံကြီးတဲ့ပုံကိုယ်တွေကံကြမ္မာကောင်းတဲ့ပုံကိုယ်တွေကြတော့ပစ္စည်းဥစ္စာပေါ်တယ်လေအဲ့ဒါမလှူပါနဲ့လို့ပြောလို့မဖြစ်ဘူးတဲ့မင်းတို့ကျင့်ပြီးတော့ကြောင်းမနေပါနဲ့တစ်ပြောင်းမှနေဆိုကြောင်းလှူရှင်တွေရှိလာမှာလေဘယ်သူရှိလို့ကြည့်တခြားမကြည့်နဲ့ဘိမိတာပထမဆုံးဝိလုံးအကြောင်းလှူတယ်ပြီးတော့အနာတပိန်တောက်တိစေတုံအကြောင်းလှူတယ်လှူအောင်ပြောဘယ်လိုလုပ်မှလဲပြန်အပ်မှာလားဗျာအခုပြန်အပ်မှာလားကြောင်းရှိတယ်စဉ်းစားကြည့်အောင်သူတို့ရဲ့သရတရားလိုက်လှူတဲ့ကိစ္စကိုတားစရာမျိုးဘူးကိုကျင့်ကျင်တဲ့ဆိုတဲ့စကားတစ်ခုနဲ့သူမြောက်တားစရာကြောင်းမရှိဘူးပယ်လိုက်တာအဲ့ဒါနဲ့လေဒေဝရတ်ကလဲတယ်ဗျသူသွားတောင်းတာသူတိုးတွေတောင်းတာပဲပြန်လာတဲ့အချိန်မှာလေရာဇဂိုမျိုးကိုလှည့်ပြီးတော့ဖျားလုံနေပြီးတော့လေတနာတဲ့အစဉ်တော့မရှိဘူးတက်တော်စားမှပြောတာကိုလက်မခံဘူးဘုန်းကြီးဆိုတနာမှာပေါ့မဲလုပ်သေးတယ်တချို့တွေးတယ်လေရှင်မတော်သားမစားရင်ဘယ်သူအတတ်မှာတော့ဦးစင်တို့စားနေကိုတတ်နေတာလားဈေးထဲမှာသွားကြည့်လိုက်နေထဲကိုတတ်နေတာလေဦးစင်တို့ကြောင့်ရှင်းမှန်းကုန်တယ်မဆိုင်ဘူးတို့သူစရိုက်တတ်သူလောက်တာလေအဲ့ဒါတချို့ပြောသေးတယ်စားသူရှိလို့တတ်တာပါတဲ့ကိုလည်းပြောတယ်တတ်သူရှိလို့စားလေနော်ကရုဏာမုဒိတာနားလည်ဖို့လိုတယ်အဲ့ဒါနဲ့မျိုးထဲမှာလိုက်ပြောတာဗျာဒေဝရတ်လေတန်ခါနှစ်ပတ်ကိုအောင်ပေါ့ပုရုဇဉ်ဆိုတဲ့ပုဂ္ဂိုလ်ကလေတတ်တာမခိုင်းတဲ့တော်လေတိုက်ရလိုက်နေတဲ့တိတ်ရွက်လိုပဲတဲ့ပုရုဇဉ်က
အခုဘယ်လောက်ကြည်ညိုတယ်ပြောတနေ့ကျရင်မကြည်ညိုတဲ့ထက်မှဒီတခါပါလာလိမ့်မယ်သူသိလို့ဘယ်သူမှမသိနိုင်ဘူးကျမတွေကပြောဖို့တာကြားဖို့တယ်ကျမကိုထောက်ခံတဲ့လူတွေကပဲတနေ့ကျရင်ကျမကိုဆန့်ကျင်လာလိမ့်မယ်သိမှန်တာလူပုထုဇဉ်ကဘာမှမဆိုလုပ်တယ်အခုလည်းဒီတိုင်းပဲသာသနာကြီးညိုပါတယ်ဆိုတဲ့ဒီဝရတောင်သာသနာကိုဆက်ကျင်ပြီလေကနတိုက်တာအဲ့ဒါပုရုဇဉ်တွေကနေတော့ဗာပြောတယ်ဆိုဒီဝရမှန်တာပေါ့ဒီတော့ခေါင်းမတဲ့ကျင့်ကိုမကျင့်နိုင်ဘာလို့ဖုံးဝုန်းမှလဲရှုပ်ကုန်ရောသူပြောတာနဲ့အဲ့ဒါနဲ့မြတ်စွာဘုရားနေတော့ရှင်သာရိပုတ္တရာရှင်မောင်းနန္ဒတို့ကိုရာဇဂျူမှာလိုက်ကြော်ညာခိုင်းရတယ်ဆန္ဒပြတယ်ပေါ့နော်ဆန္ဒထုတ်ဖော်ခိုင်းရတယ်ဘာဖြစ်လို့ဆိုတော့ဒီဝဒပြောသမျှဆိုသမျှအရာအလုံးဒီဖခင်ရဲ့သာသနာနဲ့ပတ်သက်မှုမရှိပါဆန္ဒလိုက်ပြရတာအဲကြောင့်ဘုန်းကြီးဆန္ဒပြလို့မေးရင်ပြပါတယ်လို့ပြောပါတယ်နော်ဘုန်းကြီးဆန္ဒပြလို့ရတယ်ဘာလို့ဆိုတော့အာဓမ္မဝါဒလွှမ်းမိုးမှုမရှိခင်ဓမ္မဝါဒနဲ့တားဖို့အတွက်လက်ကပေးရတာအခုရှင်သာရိပုတ္တရာရှင်မောဂလန်တို့တော်မှလေဆန္ဒပြထားမှာပါတယ်ဆန္ဒပြတဲ့တခြားမဟုတ်ဘူးသူပြောတဲ့စကားအလုံးဒီဖခင်ရဲ့စကားမဟုတ်ပါစัจကျင်ပေးတာဒါပဲနော်အဲ့ဒါနဲ့ဒီဝရက်ကလေသံဃာစာခွဲတာအဲ့သံဃာစာခွဲတဲ့အချိန်ကစားတယ်သူကရှိတယ်အပိညာအကုန်ပြောင်းကန်တဲ့ခုဖြစ်သွားတယ်တိလောဟိတုပ္ပါဒကဖခင်ကိုဒုက္ခပေးတယ်နှစ်သံဃာပေးတယ်ကသံဃာသင်ခွဲတယ်ဂရုကံမှာသူကနှစ်ခုလောက်ကျူးလွန်တာနှစ်ခုတပည့်ကတစ်ခုပဲအဲ့ဒါနဲ့လေကံကဆိုးပြီလေဂရုကံဖြစ်ပြီဆိုရင်သိရတယ်သူကဇနကဥပဒမဥပပေတကဥပကတကထပ်လောက်တာဒေဝရမလောက်ပါနဲ့ဒေဝရမလောက်ပါနဲ့ပြောမရဘူးထပ်လောက်တယ်လောက်လို့ဖြစ်တဲ့မှာဂရုကံဒါပေမဲ့သူတော်ပြောမှာဒါနဲ့လွတ်အောင်လုပ်လိုက်တာကံအောင်ပြင်တတ်ဖို့ဘုရားပြောတယ်ဒေဝရဟာသံဃာကိုသိမ့်ခွဲတဲ့နေရာစားတော့ငါ့ကိုဖုခွင့်မရှိတော့ဘူးဘုရားဖုံးမခံတာမဟုတ်ဘူးလာဖူးရင်မှန်းတာကြည့်ဒီမျိုးမှာဘာဖြစ်လို့ဆိုတော့ဘုရားထူထောင်ထားတဲ့သံဃာကိုသူကကွဲအောင်လုပ်ပြတာလေအဲ့ဒါနဲ့အဆုံးပေါ်ပြန်နောင်လိုက်ရာမှားပြီးငါပေါ်မှာလေငါဘလောက်ပဲဆိုခဲ့ပြန်တွေးလိုက်တိုင်းမျက်နှာတစ်ချက်မပြက်ခဲ့ဘူးမေတ္တာတကူအဲ့ဒါပဲပြန်တွေးရင်သူတို့ကုသိုလ်ရတယ်လေအဲ့မေတ္တာမပြက်ပါနဲ့ကိုကမဟုတ်ဘူးသူမေတ္တာပြက်ကိုမေတ္တာပြက်တော့လေသူပြန်တွေးတဲ့အခါမှာငါတော့ကပြက်ငါ့ကိုသူပြန်ဆဲတယ်လို့ပြန်တွေးပြန်ပေါ်လာမှာပေါ့ဗျာအခုဒီဝရလေဘလောက်တနာကိုကောင်းလဲဆိုတာသူကယောဂဖြည့်အသက်ကြီးပြီကိုသွေးအံပြီးတော့လေဖះနဲ့ပတ်သက်ပြီးငါမကောင်းတာလောက်တာများပြီမဲ့လို့လုံးဝအပြစ်မမြင်ခဲ့ဘူးပဲအကုန်လုံးလည်းကြည့်ရတယ်သူကောင်းလိုက်တာငါပုံမှာဘာဖြစ်လို့ငါမကောင်းတာလဲနောက်ကျသွားပြီလေအဲ့ဒါနဲ့ငါ့ကိုဖះစီပို့ပေးပါဖះအဲ့ချိန်မှာတာဝတိမှာသတင်းသုံးတဲ့ချိန်ပေါ့နော်ငါ့ကိုဖះစီပို့ပေးပါမပို့ရချဘူးဒီမျိုးမှဆိုလို့ပို့ပေးပါကွာရပါတယ်ကိစ္စမရှိပါဘူးငါပို့ပါအခုဒီပေါ့နော်ဇင်းတော်အကြောင်းနဲ့မနှမကန်နေရမှာအိုင်နဲ့တိုင်ရှိတယ်အခုတည်းရှိတယ်နည်းနည်းပေါ့တော့ကြည့်ကြပါနော်ဇင်းတို့ဘုရားကပြဖို့ရတော့အဲ့ဒီနေရာမပြဖြစ်ဖို့အဲ့ဒါသူတို့လည်းမျိုးပါတော့မှာဆိုတော့ဦးဇင်းပထမဆုံးအဲ့ဒီနေရာသွားတော့လေတခိုင်းနဲ့သွားတော့လူတွေကလည်းကျဉ်းဖက်မှကြီးလဲကြည့်ရင်ကြောက်တယ်ဝေးနေတော့ဒီလိုလှုပ်ပြီးတော့ဘာဖြစ်လို့ဒီလိုကြည့်နေလဲမျိုးမမျိုးဒီဇီရိုတက်နေနေခလန်းလန်းမှာပေါ့နော်သူလာရှာပါတယ်လာတယ်ဘာဖြစ်လို့လာတာလဲသူသိမှမသိဘူးလားသိတယ်ဒါပေမဲ့သိမှကိုကြောက်ပြီးမတောင်းပန်ရင်အဲ့အပြစ်ရပါနေမှာကွာလာပဲဗျာကွာလာပဲဒါကြောင့်အရိယာလောင်းတွေရဲ့စိတ်ဓာတ်ကလေဘလောက်ပဲဆိုးခဲ့ပြန်ကောင်းရင်လေအဝိဇ္ဇာကောင်းအောင်ဆိုတယ်ဘုရားဖွင့်ပြီးမျိုးမှာသူသိတယ်ဘုရားဖွင့်မြေကုန်မျိုးမှာသူသိပြီလားအခုဒီသင်္นานသူသင်္นานသားထဲမှာပေါ့နော်ဘုရားဝါဒယုံကြည်လို့ပဲဒီသင်္นานတက်နေတာပါကိုယ်ွယ်ရလိုက်ဘုရားတွေရှိကြပါတယ်နယ်လိုက်ဘုရားတွေရှိကြပါတယ်ဟုတ်ပြီ
ဘယ်ဘုရားပဲဖြစ်ဖြစ်ဘုရားဖွင့်မိမိဝဲပြောရင်မစနာနဲ့အိမ်ဘောတော်ဆင်ပါဘူးမိမိဝဲဒီဘုရားကိုမကိုးကွယ်ဘူးမိမိဝဲကဘုရားနဲ့မဆိုင်ဘူးကိုလို့တဲ့အကုသိုလ်ကံနဲ့ဆိုင်တာဘုရားကုလို့မိမိဝဲတာမဟုတ်ဘူးတကယ်ကကိုလှုပ်ထားလို့ဖြစ်တာလေအဲ့ဒါသူလှုပ်တဲ့ကံသူခံတယ်မြူတာပဲဖူးတာပဲအဲ့ဒါနဲ့ဘုရားစီကိုလာတယ်အနာလိုက်ရောက်ရောပင်မန်းတယ်ပေါ့လေအသက်လည်းကြီးတာဟုတ်ဗျခြေတော်လေးဒီစေးခြင်းလို့တဲ့တလောင်ဘောနဲ့ဆင်တော်လေးရေစေးတာမဟုတ်ပဲနဲ့မြေမြူတာခြေတော်စမြူတာလေအဲ့ဒါနဲ့သူသိပြီဘုရားစကားသိမှန်တာဘုရားမြင်ခွင့်မရှိတော့ဘူးဒါပေမဲ့မျက်စိနဲ့မမြင်ပေမဲ့ဉာဏ်နဲ့တော့မြင်မှဖြစ်မယ်သေခါလေးမှာလောက်တာသေခါလေးမှာလောက်တာသူကံတော်ကိုအဝတ်ဆက်ကောင်းတယ်ဗျာအဲ့ဒါနဲ့လေမြေကဝေါ်နဲ့ကြော်ကြတာမဟုတ်ဘူးလေဖြည်းဖြည်းချင်းမြူတာဟုတ်အချင်းနဲ့ရသွားတာပေါ့နော်အဲ့ဒါနဲ့ဘုရားရှိရာကိုလက်အုပ်လေးချီးပြီးတော့တောင်းပန်ရှာတယ်တဲ့ဒီတော့ဆိုးခဲ့တဲ့မြတ်ရှင်ဗျာဒီတော့ပုံမှာဘလို့မှအပြစ်မမြင်ခဲ့ပါဘူးဗျာဒီတော့မှားခဲ့တဲ့အမှားတွေအားလုံးကိုဒီပြီးတော့အသက်နဲ့ရင်းပြီးတော့တောင်းပန်ပါလေဗျာဒီခါလေးမှာလောက်တာနော်ဓာတ်တယ်မကဘူးအခုလက်ရှိမြေပေါ်မှာကြံနေသေးတဲ့ခန္ဓာကိုယ်ကိုပါရှင်ဘုရားကိုလှူပါတယ်ဗျာတဲ့တချို့တွေးအောင်မယ်ရှင်ဘုရားရဲ့မြေမြူနေတဲ့ခန္ဓာကိုလှူလို့ဘာသုံးလို့ရမှာလဲရုပ်သုံးတာပြောတာမဟုတ်ဘူးကံပြောတာစိတ်ကိုပြင်းနိုင်တာလေအခုကြည့်တော်တော်များများတချို့ဆိုရင်ပေါ့နော်ဗမာနိုင်ငံမှာဆရာဝန်တွေအတွက်အလောင်းကြီးရှားနေပါတယ်ဆိုတာတော့မှမလူကြဘူးသိပြီးမှသုံးမဲ့ခန္ဓာလေအဲ့ဒါကိုမဟုတ်ဘူးမင်းငါသိရင်ပြည့်စည်များဒီရှက်စရာကြီးချင်းဖတ်မှချခက်ခဲရကြီးမလွယ်ဘူးနော်အခုမြေမြူနေတာနော်မြေညံ့နေတာနာလာကျင်နာကြိုက်တာခက်တာပြောစရာမလိုတော့ဘလောက်နာကျင်မှမှန်းတာကြည့်ဒါမဲ့တတိတစ်ချက်မလို့ပေါ့ဒီလိုရကုသိုလ်ကိုရှောက်လို့သွားတယ်စာဖြစ်ဆက်လို့ဒီနှိမ့်ဆက်အကုသိုလ်လုံးအောင်မခံဘူးကုသိုလ်စိတ်နဲ့ပဲသူမြေမြူခံလိုက်တာဘုရားကိုဖူးပြီးတော့ဒါကြောင့်ဘုရားကိုဖူးတဲ့ဘုရားဂုံကအသေးဘူးဆိုတာမှတ်ထားဖို့ဒါကြောင့်ဦးဇင်းက၄-3ပြောခဲ့တယ်၄ကမေတ္တာကရုဏာမုဒိယဥပ္ပခါဒါလောကီလူနဲ့ပေါင်းကိုနေရင်ဗုဒ္ဓဓမ္မသံဃာအစွမ်းတော်တော်စွမ်းတယ်ဗျအဲ့ဒါနဲ့မြည်မြူသွားတာပေါ့လေဒါပေမဲ့လူရဲ့အမြင်မှာတော့မြည်မြူသွားတာပေါ့ကံလို့သွားတာဘယ်သူမှမမြင်နိုင်ဘူးဘုရားပြောတယ်ထေဝရကြတော့ချပြီပေါ့နော်ဘာဖြစ်လို့လဲနာမည်ကနေရာကြီးစရာကြီးရှာလိုက်အောင်မယ်မြင်တော့ပါလေအထိတ်တရလေအထိဆိုတာအယိုးအိတ်တရဆိုတာဆိုရတာသေခါนี้မှာဒီခန္ဓာကိုယ်ကြီးကိုအသက်ဆွန့်ပြီးလှူဒန်းခဲ့တာဖြစ်တဲ့တွေ့အသက်လှူတဲ့ပုဂ္ဂိုလ်အလုံးကအဲ့ဒါဇီဝိတပရိစ္ဆာကခေါ်တယ်လှူတဲ့နေမှာအမြင့်ဆုံးဒနာပရိစ္ဆာကပစ္စည်းကိုလှူတာရှိတယ်ဘုရားပစ္စည်းပဲလှူနိုင်တာအသက်မလှူနိုင်ဘူးဒါကြောင့်ပါရမီမှာပါရမီပရမတ္တပါရမီဥပပါရမီပရမတ္တပါရမီဆိုတာအဆင့်30ရှိတယ်အမြင့်ဆုံးသူလှူတာဒါကြောင့်မို့သာဒေဝရဟာတဲ့ပိစိကဗုဒ္ဓဖြစ်မှာအထိတ္တရာကတ်ကြည့်ငါ့ဆိုတော့သာတတရောဒေဝရရောကံဂရုကံဒါပေမဲ့သာတတကြတော့အာစိန်ကံနဲ့ဝိဇိတာဝီဘုရားလောင်းဖြစ်အောင်ပေါ့နော်ကြိုးစားခဲ့တယ်ဒီတိုင်းပဲဒေဝရဂရုကံနှစ်ခုကျွလွန်ထားတာမှန်ပေမဲ့သေခါနိတိနောင်တအများထဲမှာသူမပါဘူးသေခါနိနောင်တရပြီးတော့အဲ့နောင်တကိုကုသိုလ်နဲ့အစားထိုးပြီးတော့ပိစိကဗုဒ္ဓဖြစ်တဲ့အထိကုသိုလ်ကိုလုပ်သွားတာအထိတ္တရာဒါ confirm ဒါဘုရားပြောထားတဲ့ပုံပေါ်လေအဲ့ဒါကိုဘာခေါ်ဗျာဒိတ်ခေါ်တယ်ဗျာဒိတ်ဆိုတာပြောင်းတာမဟုတ်ဘူးဖြစ်ကိုဖြစ်မှာဒါကြောင့်ကံဆိုတာကြောက်စရာမလိုပါဘူးဗျာကံသိဖို့ပဲလိုတာပါတာမန်ကြည့်လို့ဆိုဂရုကံသိကြောက်စရာကောင်းတာပေါ့ဂရုကံသိကြောက်စရာကောင်းတာမှန်တယ်လေခံရဖို့အတွက်ကြောက်စရာကောင်းတာမှန်တယ်ဒါပေမဲ့လော့လို့မရဘူးလားဒီမှာကြည့်အာသနကံအာစနကံကံနဲ့လော့လို့သွားတာတို့ကြီးလေစာတတ်တဲ့ဝရအဆိုးဆုံးပဲကံနဲ့မှအဆိုးဆုံးပဲဒါပေမဲ့ဘာဖြစ်နိုင်လဲဖျားဖြစ်အောင်မှာပိစိကဗုဒ္ဓဖြစ်အောင်မှာ
အမရှိမြချက်ဖြစ်မှာလားဘယ်ဖြစ်တော့မလဲဒီကခံပြီးမှဖြစ်မှာ哦အဲ့ပိုကြသွားတာပေါ့ကိုမှဒီကမရှိဘူးလားအေးဆေးပဲအချိန်မျိုးအာသနကန်လုပ်လို့ရတယ်ဇာတအတူယူပြီးတော့အာသနကန်မြင်နေလို့ပါလက်ဖက်ချက်တစ်ခါအာသနကန်ထပ်ပြောအောင်မပြီးသေးဘူးအာသနကန်အဲ့ဆိုမသိခင်လုံးမကိစ္စကိုဗျနိုင်အောင်လုံးမှာမလုပ်လို့မရဘူးထပ်ပြောပြရမှာနားလဲနားပါတော့ထပ်နားပါနားမလဲဦးထင်ပြန်ကြည့်ပဲဗီဒီယိုရိုက်ထားတာပဲဗျဟုတ်မလားဦးဇင်းတို့လိုက်တော့မလွှင့်တော့ဘူးပေါ့နော်လွှင့်လို့လည်းစင်မပြေဘူးမပြေလို့စင်တော့မလွှင့်ဖြစ်တာအရင်က Facebook ကလွှင့်တယ်အခုကဦးဇင်းတို့ Facebook မှာလွှင့်ဖြစ်ဘူးပေါ့နော်ဒီ Zoom နဲ့ပဲတိုက်ရိုက်တင်တာဒါပေမဲ့ရှုံးမရှိစရာပါဘူးတနင်္လာရက်ခွဲချိန်ပေးပြီးသင်တဲ့ကိစ္စတစ်ခုကမရစရာအကြောင်းမရှိဘူးအခုပြောသွားတဲ့အရာအလုံးဒီဒီဘဝမှာကောင်းနေဖို့နှစ်နောက်ဘဝတွေပြင်ဆင်ဖို့သုံးတန်တရာကလွတ်ဖို့ဒါကိုဦးဇင်းကြီးပဲဒါပေမဲ့ဘလောက်ပဲရွေချက်ကောင်းတော့ကိုလုံးမရမှာကျောင်းထဲမှာရှိရမလားစိတ်ဓာတ်စီကံပညာဆိုတော့စလုံးပဲရှိတာလေမလေ့ကျင့်မရဘူးအဲ့စိတ်ဓာတ်စီကံပညာဆိုတဲ့စကားအတိုင်းလေ့ကျင့်ဖို့လိုတယ်ဗျဒီတိုင်းပဲသီလသမာဓိပညာဆိုတဲ့စကားအတိုင်းပေါ့နော်ကိုယ့်ရဲ့ကိုချင်းတရားကောင်းမွန်ဖို့အတွက်ကောင်းတာလို့လည်းပို့တော့လိုတယ်ဒါမနေ့ကကျွန်တော်တို့အာစနကန်ကိုထပ်ပြောပြဦးမယ်ဒီတိုင်းထားလို့တော့မရဘူးနားလည်ပြောပေးမယ်ပြီးတော့မှသင်တော့လည်းပြောပြီးပြီဒီတိုင်းမှာပြီးမှသင်ဖို့တဲ့လူလည်းပါတယ်သူတို့ဆိုရင်နှစ်ခါပေါ့လေကနန်းကြီးတွေနှစ်ခါဆိုကိုနားလဲမယ်ပေါ့နော်နားလဲပြီးကျင့်ပါလောက်ပါနားလဲပြီးဒီနေ့မထားပါနဲ့နားမလဲလို့နားထောင်တယ်နားထောင်ပြီးပြန်မေ့သွားတယ်ပြန်ပြီးတော့ပြန်နားထောင်တယ်မထူးဘူးလုံးနေအဲ့မှာလုံးဖြစ်လုံးမဖြစ်တာတော့မလုံးရင်မဖြစ်ဘူးတတိထားဖို့အခုဇာတတန်ဒီဝရတို့အမှားကိုလုပ်တဲ့အတွက်ဂရုကံဖြစ်သွားတယ်အမှန်လုပ်တဲ့အတွက်အာသနကအာစနကနဲ့လုပ်တဲ့အတွက်ကြည့်ပါလားရလာတာအဲ့တော့ဘတော်မှနောက်တော့မြေဘတော်မှမကြောက်နဲ့တကူရှိတယ်အမှားမှန်မှန်မသိပဲနဲ့အမှန်မလုပ်ရင်တော့တော်တော်မှားပါပြီတစ်အမှားမှန်မှန်တရားနှစ်အဲ့အမှားကိုပယ်ပြီးတော့အမှန်လုပ်နိုင်တဲ့လူတယောက်ဖြစ်ဖို့ဖြစ်ရမယ်အဲ့ဆိုသက်သာတယ်ထောင်နေမှလည်းဒီတိုင်းပဲလေဗျာရှော့ရရှိတယ်လေပြီးတော့ရှော့ရပြင်းလောလခွင့်ရတွေရှိတယ်လေလောငင်းချမ်းသာခွင့်ဆိုတာအဲ့ဒါကကောင်းနေတဲ့ပုံကိုအတွက်ပဲခွင့်ရှိတာမကောင်းမကန့်နေတဲ့ပုံကိုထောင်ထဲမှာပြည့်ကျူးလုံးထောင်ထဲမှာပြည့်ကျူးလုံးထောင်ထဲမှာပြည့်ကျူးလုံးဆိုရင်ဘယ်တော့မှလုံးမှာမဟုတ်ဘူးဒီတိုင်းပဲဥစဉ်လို့လူဖြစ်လိုက်အပြည့်ကျူးလုံးလိုက်တိရစ္ဆာန်ဖြစ်လိုက်အပြည့်ကျူးလုံးဘယ်တော့မှလုံးမပုံကိုတရားဖြစ်လာမှာမဟုတ်ဘူးအမေအသိဉာဏ်နဲ့တက်တောင်တော့လုပ်ပါနော်အဲ့ဆိုရင်ဂရုကံအတ္တနကံအစိတကံနားလည်တော့ရှိသွားပြီရှေ့ကလုတ်တဲ့ကံ၄မျိုးအဲကြောင့်မဟုတ်တာဆိုရင်မလုပ်ပါနဲ့ဟုတ်တာဆိုရင်လုပ်ပါလုံးမဖြစ်တာဒီကံကိုဦးဇင်းတို့ဖြစ်အောင်လုပ်ရတယ်နော်မလုပ်ရင်မဖြစ်ဘူးဒါအလိုလိုဖြစ်လာတာမဟုတ်ဘူးနော်ဟိုဘက်ကလုပ်တော့ဦးဇင်းတင်ပြီးပြီပြောပြီးပြီအမှန်လည်းရှိကြပါတော့နော်ကြောက်လဲကြောက်ကြပါတော့အမှန်သေးဘူးလားမထောက်သေးဘူးလား up to you ပဲဦးဇင်းတို့တော့လမ်းပေးဖို့နီးပေးဖို့ရတာနော်ဆွဲခေါ်လို့မရဘူးနော်ဒါတော့နားလည်ရမယ်ဦးဇင်းဘာမှဆွဲခေါ်လို့မရဦးဇင်းတို့ condition မဟုတ်ဘူးဦးဇင်းတို့ကသင်ပေးတဲ့သံဃာပေါ့နော်သံဃာဆိုဒီတိုင်းပဲသံဃာကသုပ္ပိပန္နောဥစ္စပိပန္နောညာပိပန္နောတာမေစိပိပန္နောအဲ့မှာညာပိပန္နောဆိုတာနိဗ္ဗာန်ရောက်ခြင်းအကြောင်းကိုဦးဇင်းပြောပြရမယ်ပထမဆုံးအပယ်ပိတ်တဲ့အကြောင်းဒုတိယလူနတ်ပြမှာဖြစ်တဲ့အကြောင်းတတိယနိဗ္ဗာန်ရောက်ခြင်းအကြောင်းတဆင့်စီသွားမှာပေါ့နော်ကြိုးစားပါမရနိုင်စရာအကြောင်းမရှိဘူးအဖေကိုတတ်တဲ့ပုဂ္ဂိုလ်ယဟန်ဒီဖះကိုဒုက္ခပေးတဲ့ပုဂ္ဂိုလ်သံဃာသင်္ခွဲတဲ့ပုဂ္ဂိုလ်တွေတောင်းမှမှားတဲ့အမှားကိုအမှားမှန်သိပြီးတဲ့နောက်အမှန်တရားကိုကျင့်သုံးတဲ့အတွက်ပိစိကဗုဒ္ဓတော်မှာဖြစ်ခွင့်ရှိတဲ့ဆိုရင်ကိုကရောအမှားကိုသိပြီးအမှန်ပြင်ပြီးအမှန်ကျင့်မဲ့ဆိုရင်ရဟန္တာမဖြစ်နိုင်ဘူးလားမေးကြည့်ပေါ့ကိုနော်မဖြစ်နိုင်စရာအကြောင်းမရှိဘူးဒါကြောင့်နောင်တဘတော်မှမရနဲ့နောင်တဆိုရစရာမလိုဘူးအတိတ်ကမှားကြတဲ့အမှားဆိုသင်္ကန်းစာယူဖို့ပါတွေးပြီးငေးပြီးဆွေးနေဖို့ပြောတာမဟုတ်ပါဘူးနော်သင်္ကန်းစာယူဖို့ကနောက်ထပ်ဓာမျိုးမမှားဖို့မှန်တာရှိရင်နောက်ထပ်ဓာမျိုးထပ်မှန်အောင်လုပ်ဖို့ပဲအတိတ်ဆိုတာကကိုယ့်ရဲ့ဘဝတို့တဲ့ဘုရားသင်္ကန်းစာနေနဲ့ရှိနေတာမဟုတ်လို့ဘာမှနောင်တမရပါနဲ့ကုသိုလ်လုပ်ဖို့လည်းမမေ့ပါနဲ့နော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်နိုင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကို
Flamian Zoa, Bien Mok, You Nando, Drogomia, Pija Bazi, Gondadi. Oda, Nadena, Siran, Techedu. Oda, Nadena, Siran, Techedu. Oda, Nadena, Siran, Techedu. Thanju, Thanju, Thanju. Then we're going to coach and section.